မင်္ဂလာပါရှင်မြန်မာပြည်သူပြည်သားပေါင်းကိုစိတ်နှဖျားချမ်းသာစေဖို့ဆုတောင်းမြတ်တာပို့တာလိုက်ပါတယ်ဘတ်စင်တက်ဆက်ပေးနေတဲ့တပတ်အတွင်းသတင်းတိုင်းချက်အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့အစီအစဉ်တင်ဆက်သူစင်စင်ပါပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ကိုရီးယားမြန်မာနှစ်နိုင်ငံဆက်ဆံရေးနဲ့အချို့တူကိစ္စရပ်များဆောင်ရွက်ရေးအတွက်နိုင်ငံခြားရေးဝန်ကြီးဒေါ်စင်မအောင်ကိုရီးယားနိုင်ငံကိုတွားရောက်ခဲ့တဲ့သတင်းပဲဖြစ်ပါတယ်ကိုရီးယားမြန်မာနှစ်နိုင်ငံဆက်ဆံရေးနဲ့အချို့တူကိစ္စရပ်များဆောင်ရွက်ရေးအတွက်အမျိုးသားညီညွတ်ရေးအစိုးရနိုင်ငံခြားရေးဝန်ကြီးဒေါ်စင်မအောင်ကကိုရီးယားနိုင်ငံကိုတွားရောက်ဆွေးနွေးခဲ့ပါတယ်။ပြည်အောင်စုဝန်ကြီးဒေါ်စင်မအောင်က44နှစ်မြောက်ခွမ်းချူးပြည်သူ့အရေးတော်ပုံအောက်မေ့ဘွယ်အခမ်းအနားကိုတက်ရောက်ခဲ့ပြီးလွှတ်တော်အမတ်များနဲ့တွေ့ဆုံဆွေးနွေးကာမြမအရေးဆိုင်ရာမေးခွန်းများပြောကြားခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ဒါ့အပြင်မေလ19ရက်မှာအင်ချုံမြို့ဖူးဖျောင်းမြို့နယ်ခမ်းမမှာကိုရီးယားရောက်မြန်မာနိုင်ငံသားများလူလူတွေ့ဆုံပွဲပြုလုပ်မယ်လို့သိရပါတယ်ရှင်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အကြမ်းဖက်ဆက်ကောင်စီနဲ့တက်ကြွစွာပူးပေါင်းလက်တွဲဆောင်ရွက်နေတဲ့ပြည်ပအလုပ်အကိုင်ဝန်ဆောင်မှုလုပ်ငန်းရှင်တွေကို NUG ကအမည်ပြည့်စင်ထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်အကြမ်းဖက်ဆက်ကောင်စီနဲ့တက်ကြွစွာပူးပေါင်းလက်တွဲဆောင်ရွက်လျက်ရှိပြီးကျင့်ဝတ်ဖောက်ဖျက်တဲ့မြန်မာပြည်ပအလို့အကိုင်ဝန်ဆောင်မှုလုပ်ငန်းရှင်တွေကိုအမျိုးသားညီညွတ်ရေးအစိုးရအလို့သမားဝင်ကြီးဌာနကမေလ14ရက်ရက်စွဲနဲ့အမည်ပြည့်စင်ထုတ်ပြန်ကြေညာခဲ့ပါတယ်။ထုတ်ပြန်ချက်ထဲမှာအမည်ပြည့်စင်ထည့်သွင်းခံရသူတွေကအကြမ်းဖက်ဆက်ကောင်စီနဲ့ပူးပေါင်းပြီးဆက်အနာရှင်စနစ်တည်မြဲရေးအတွက်ကူညီပံ့ပိုးပေးနေတဲ့အပြင်လူ့ခွင့်ရေးချိုးဖောက်မှုတွေပေါ်လူမျိုးတုံးတက်ဖြတ်မှုတွေလူသားမျိုးနွယ်ပေါ်ကျူးလွန်နေတဲ့ဆက်ရဆွမှုတွေကိုအားပေးအားမြောက်ပြုလုပ်သူတွေဖြစ်တယ်လို့ဖော်ပြထားပါတယ်။ဒါအပြင်အကြမ်းဖက်ဆက်ကောင်စီကိုငွေကြေးထောက်ပံ့ပေးနေခြင်းပြပရောက်မြန်မာရွှေပြောင်းအလို့သမားတွေစီကဝင်ငွေခွန်ကောက်ခံခြင်းနဲ့လောအားခရဲ့25ရာခိုင်နှုန်းကိုမိသားစုထံလွှဲငွေအဖြစ်လွှဲပြောင်းပေးရန်ဆိုတဲ့အကြောင်းပြချက်နဲ့အလို့သမားတွေရဲ့ချွေးနှဲစာကိုအကြမ်းဖက်ဆက်ကောင်စီထံသွေးစွန့်ငွေအဖြစ်လွှဲပြောင်းပေးအပ်ခြင်းရွှေပြောင်းအလို့သမားများအပေါ်ဝင်ဆောင်ခအစမတန်ကောက်ယူခြင်းဆောင်ရွက်ပေးရမယ်ဝင်ဆောင်မှုကိုပြီးမြောက်အောင်မလုံဆောင်ပေးခြင်းလောသမားခွင့်ရေးချိုးဖောက်ခံရမှုတွေကိုအချိန်နဲ့တပြင်းညီလိုက်ပါဖြေရှင်းဆောင်ရွက်ပေးမှုမရှိဘူးလို့ဖော်ပြထားပါတယ်။လောသမားဝန်ကြီးဌာနကအမည်ပြည့်စင်ထုတ်ပြန်လိုက်တဲ့ကုမ္ပဏီ18ခုရှိပြီးအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေနဲ့တရားစွဲဆိုရေးယူသွားမှာဖြစ်တယ်လို့လည်းဖော်ပြထားပါတယ်။ဒါအပြင်ကိပကိုတွားရောက်လောက်ကင်လို့တဲ့ပြည်သူတွေအနေနဲ့ချင်းဝင်းနဲ့အညီဆောင်ရွက်မှုမရှိတဲ့အဲ့ဒီပြည်ပအလို့ကင်အကျိုးဆောင်အေဂျင်စီတွေနဲ့လုံးဝဆက်သွယ်ဆောင်ရွက်တာတွေမပြုတ်လို့ကြဖို့အတွက်လဲဝင်ကြီးဌာနကတတိပေးထားပါတယ်ဆရာတင်ဆက်ပေးမယ့်တဲ့ရင်ကတော့ KIO COC ချုပ်နဲ့အမတ်တစ်စစ်ဒေတာရဲ့စစ်ဒေတာမူဒုတိယဗိုလ်ချုပ်ကြီးအာခေါင်လုံးကိုတံမိုးဖြတ်နိုင်တဲ့တော်လိုင်းရေးတံမူကောင်းကြီးတဦးဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရကတွန်းလှန်ပေးပို့ခဲ့တဲ့တဲ့ရင်ပဲဖြစ်ပါတယ်ရှင်ကချင်လွတ်လပ်ရေးတပ်မတော် KIA ရဲ့စစ်ဦးစီးချုပ်နဲ့အမတ်တစ်စစ်ဒေသစစ်ဒေသမှူးဖြစ်သူဒုတိယဗိုလ်ချုပ်ကြီးအာခေါင်လွန်းကိုတံမိုးမဖြတ်နိုင်တဲ့တော်လိုင်းရေးတပ်မှူးကောင်းကြီးတဦးဖြစ်အလေးနက်မော်ခွန်းတင်တယ်လို့အမျိုးသားညီညွတ်ရေးအစိုးရကမေလ14ရက်မှာတွင်လာထုတ်ပြန်ခဲ့ပါတယ်ဒုတိယဗိုလ်ချုပ်ကြီးအာခေါင်လွန်းဟာမေလ13ရက်နေ့ညနေ 6:23 မိနစ်အချိန်ခရစ်တော်မှာအိပ်ပျော်သွားကြောင်းကြားသိရလို့အမျိုးသားညီညွတ်ရေးအစိုးရကအတိုင်းမသိဝန်းနေကြေကွဲရတယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါအပြင်ကချင်လွတ်လပ်ရေးအဖွဲ့ KIO KIA ကမိမိတို့အမျိုးသားညီညွတ်ရေးအစိုးရရဲ့အရင်နှီးဆုံးသောမဟာမိတ်အဖွဲ့စည်းကြီးတစ်ဖွဲ့ဖြစ်တယ်လို့စီဦးစီးချုပ်ဒုတိယဗိုလ်ချုပ်ကြီးခေါင်လွန်းဟာအခုပြည်သူတော်လှန်ရေးကြီးအတွက်တိုင်းပြည်နဲ့လူထုအတွက်အဖို့မဖြတ်နိုင်တဲ့တော်လှန်ရေးတာဝန်တွေကိုဦးဆောင်တည်ဖို့ထည့်ရွက်ခဲ့တဲ့တမူးကောင်းကြီးတဦးဖြစ်ကြောင်းအလေးနက်မော်ကွန်းတင်တယ်လို့ဖော်ပြထားပါဗျ။အမတ်တစ်စစ်ဒေသကိုမြေပြင်မှာကိုယ်တိုင်ကိုကျဦးစီးဦးဆောင်ကစုဖွဲ့ကွက်ကဲခဲ့ပြီးအမတ်တစ်စစ်ဒေသနယ်မြေအတွက်သာမကတနိုင်ငံလုံးခုခံတွန်းလှန်စစ်ကဏ္ဍအတွက်အထူးရေးပါတဲ့ဦးဆောင်မှုလည်းပြုခဲ့သူဖြစ်ကြောင်းနှစ်ပေါင်း35နှစ်ကျော်ဖြတ်တန်းခဲ့တဲ့တော်လှန်ရေးအတွေ့အကြုံရင့်ကျက်ပြေဝါကြောင်းအမျိုးသားရေးတာဝန်ဒန်းတူရေးကိုယ်ပိုင်ပြဋ္ဌာန်းခွင့်နဲ့လွတ်လပ်မှုအတွက်ကြိုးပမ်းတိုက်ပွဲဝင်မှုတာဝန်အသီးသီးကိုကြေပြွန်တည်ထပ်ပို့လွန်ကထမ်းဆောင်ခဲ့ပြီလဲဖြစ်တယ်လို့ဖော်ပြထားပါတယ်ရှင်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့
လက်ထောက်တော်ကြေးရွာကပြည်သူ32ဦးကိုအကျန်းဖက်စစ်တပ်ရဲ့ခမာရစက်တုံးအပါအဝင်ပြူစောတိပူပေါင်းအင်အား80ကျော်ကတပ်ဖြတ်ခဲ့တဲ့တရင်ပဲဖြစ်ပါတယ်ရှင်။စကိုင်းတိုင်းမြင်းမှုမြို့နယ်လက်ထောက်တော်ကြေးရွာရှိပြည်သူ32ဦးကိုအကျန်းဖက်စစ်အုပ်စုလက်အောက်ခံတပ်တွေဖြစ်တဲ့ခမာရစက်တုံးအပါအဝင်ပြူစောတိပူပေါင်းအင်အား80ကျော်ကအစိုးရအပြုံလိုက်တပ်ဖြတ်ခဲ့တယ်လို့အမျိုးသားညီညွတ်ရေ
အကျန်းဖက်ဆဲအုပ်စု980ခန်းကမေလ17ရက်နေ့မနက်9နာရီခန့်မှာလက်ထုတ်တော်ရွာကိုစစ်ကြောင်းထိုးဝင်ရောက်ခါဘုံကြီးကျောင်းမှာစစ်ပေးရှောင်နေတဲ့အမျိုးသား24ဦးအမျိုးသမီး1ဦးနဲ့ရွာထဲရှိအမျိုးသား6ဦးစုစုပေါင်းပြည်သူ32ဦးတို့ကိုအစုလိုက်အပြုံလိုက်တပ်ဖြတ်ခဲ့တာပါ။အဲ့ဒီဖြစ်စဉ်မှာပြည်သူ18ဦးခန့်ဒဏ်ရာရတဲ့အပြင်အဆိုပါဒဏ်ရာရပြည်သူများထဲမှ1ဦးမှာဆေးရုံကိုပို့ဆောင်တဲ့လမ်းမှာတေဆုံးခဲ့ပြီးအမျိုးသမီးကလေးငယ်တွေနဲ့ကလေးမိခင်တွေအပါအဝင်ပြည်သူ20ဦးခန့်ကိုယ်လေလူသားတိုင်းအဖြစ်ဖန်ဆီးခေါ်ဆောင်ကကြေးရွာကိုပါမိရှုဖြက်ဆီးခဲ့တာလို့ဆက်လက်ဖော်ပြထားပါတယ်။ပြည်သူတွေကိုအစုလိုက်အပြုံလိုက်တပ်ဖြတ်မှုဖြစ်စဉ်ကိုအကြမ်းဖက်စစ်တပ်ရဲ့လက်အောက်ခံတပ်တွေဖြစ်တဲ့ချင်းမြန်တပ်မဌာနချုပ်33ရဲ့အမှတ်73ချင်းမြန်တပ်ရင်းအမှတ်906စစ်မြေပြင်အင်ဂျင်နီယာတပ်ရင်းအမှတ်629ထောက်ပံ့တဲ့ဆက်သွယ်ရေးတပ်ရင်းနဲ့စစ်မှုထမ်းဟောင်းအနေနဲ့ဖွဲ့စည်းထားတဲ့ဖြူစောထိစုပေါင်းတပ်ကတပ်ဖြတ်ခဲ့တာလို့ဖော်ပြထားပါတယ်။ပြည်သူတရက်လုံးဒန်းတို့ညီမျှမှုရရှိရေးငြိမ်းချမ်းရေးနဲ့တရားမျှတမှုရရှိရေးဆိုတဲ့ဥတီချက်တွေကိုခိုင်ခိုင်မာမာလက်ကင်ဆွဲထားတာကြောင့်အကြမ်းဖက်စစ်တပ်ရဲ့ကျူးလွန်မှုတွေကိုအပြစ်ပေးရေးယူနိုင်ရေးအစွမ်းကုန်တာဝန်ယူဆောင်ရွက်သွားမယ်လို့လည်းဆက်လက်ဖော်ပြထားပါဗျ။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့မျိုးသစ်မျိုးကိုတိုက်ခိုက်သိမ့်ပိုက်ရရှိပြီလို့ကာကွယ်ဝင်ကြီးဌာနကအသိပေးဖော်ပြခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။စကိုင်းတိုင်းတမိုးမြို့နယ်မြို့သစ်မြို့ကိုတိုက်ခိုက်သိမ်းပိုက်ရရှိပြီးဖြစ်ကြောင်းအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကမေလ12ရက်မှာအတိအပြစ်ထုတ်ပြန်ခဲ့ပါတယ်။အကြမ်းဖက်ဆက်ကောင်စီရဲ့ရှမ်းနီနဲ့ပြူစောထီတွေပူးပေါင်းထားတဲ့မြို့သစ်မြို့ကအခြေစိုက်စခန်းကိုမေလ9ရက်မနက်ပိုင်းကစတင်တိုက်ခိုက်ခဲ့ရာမေလ17ရက်မနက်ပိုင်းမှာအကြမ်းဖက်ဆက်ကောင်စီစခန်းတွေကိုတိုက်ခိုက်သိမ်းပိုက်ပြီးမြို့ကိုထိ ंछ ုံနိုင်ခဲ့တာဖြစ်တယ်လို့ဖော်ပြထားပါတယ်။အဲ့ဒီစကန်သိန်းတိုက်ပွဲမှာလက်နက်မျိုးစုံ29လက်နဲ့ခဲယမ်းတွေသိမ်းဆီးရရှိခဲ့ပြီးအကြမ်းဖက်ရဲရရှိတွေအပါအဝင်21ယောက်အလံဖြူထောင်လက်နက်ချခဲ့ပြီးလက်နက်ငယ်မျိုးစုံ29လက်60မမ12လုံးအင်နာကာ5လုံးရှစ်ထွက်မိုင်း1လုံးဆက်ရှင်ချမ်းမာ3ခုကြည်ရင်34ခုနဲ့ကြည်စံတွေလည်းသိမ်းဆီးရရှိခဲ့တယ်လို့ဖော်ပြထားပါတယ်တိုက်ပွဲကိုတမိုးခရိုင်တပ်ရင်းနှင့်အထူးလှုပ်ရှားတပ်ရင်း9ကူကီအမျိုးသားတပ်မတော် KNAB အမျိုးသားလွမြောက်ရေးတပ်မတော် NLA တို့ကပူးပေါင်းတိုက်ခိုက်ခဲ့ကြတာလို့ဆက်လက်ဖော်ပြထားပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ကဘာလွမ်းချုံတရားစီရင်မှုအနေနဲ့အကြမ်းဖက်ဆဲအုပ်စုကိုတရားစွဲဆိုနိုင်ရေးပြောင်စုဝင်ကြီးဦးအောင်မျိုးမင်းကနယူးဇီလန်နိုင်ငံရဲ့ဥပဒေပညာရှင်တွေနဲ့တွေ့ဆုံခဲ့တဲ့သတင်းပဲဖြစ်ပါတယ်ကမ္ဘာလွမ်းချုံတရားစီရင်မှုအနေနဲ့အကြမ်းဖက်ဆဲအုပ်စုကိုတရားစွဲဆိုနိုင်ရေးအတွက်ပြောင်စုဝင်ကြီးဦးအောင်မျိုးမင်းဟာနယူးဇီလန်နိုင်ငံမှာရှိတဲ့ဥပဒေပညာရှင်တွေနဲ့တွေ့ဆုံဆွေးနွေးခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရလူ့ခွင့်ရေးဆိုင်ရာဝန်ကြီးဌာနကမေလ10ရက်နေ့မှာဖော်ပြထားပါတယ်။ပြည်အောင်စုဝန်ကြီးဦးအောင်မျိုးမင်းကမေလ9ရက်မှာနယူးဇီလန်နိုင်ငံမှာရှိတဲ့ကမ္ဘာလွမ်းချုံတရားစီရင်မှုယူဂျင်နဲ့ဆက်လင်းပြီးကျွမ်းကျင်ဥပဒေပညာရှင်များနဲ့တွေ့ဆုံဆွေးနွေးခဲ့တာပါ။တွေ့ဆုံဆွေးနွေးမှုမှာလက်ရှိမြန်မာနိုင်ငံမှာတရားရင်ဆိုင်နေရတဲ့ ICJ နဲ့ဆက်လင်းတာ ICC ကိုအမှုလွှဲပြောင်းဆွဲဆိုနိုင်ရတဲ့အတွက်ဆွေးနွေးတာနယူးဇီလန်နိုင်ငံမှာအကြမ်းဖက်ဆဲအုပ်စုကျူးလွန်မှုများအား Universal Jurisdiction အရအရေးယူဆောင်ရွက်နိုင်အခြေအနေများနဲ့ပတ်သက်ပြီးဥပဒေပညာရှင်များထံမှအကြံပြုချက်ရယူပြီးအပြန်အလှန်ဆွေးနွေးမှုများပြုလုပ်ခဲ့ကြတယ်လို့ဖော်ပြထားပါတယ်ဒါအပြင်UJ တရားစီရင်ရေးစနစ်နဲ့နယူးဇီလန်နိုင်ငံမှာအကြမ်းဖက်ဆဲအုပ်စုအားတရားစွဲဆိုနိုင်ရေးအတွက်လှုံ့ဆော်ရမယ့်နည်းလမ်းတွေပြင်ဆင်ထားတဲ့အချက်လက်တွေနဲ့ဆက်လင်းပြီးပြည်အောင်စုဝင်ကြီးကအကြံပြုချက်တောင်းခံခဲ့တယ်လို့ဥပဒေပညာရှင်တွေကလည်းလိုအပ်တဲ့အကြံပြုချက်တွေဆက်လက်ပံ့ပိုးသွားမှာဖြစ်တယ်လို့ပြန်လည်ဆွေးနွေးခဲ့ပါတယ်။တွဲဆောင်ဆွေးနွေးခဲ့တဲ့ဥပဒေပညာရှင်များမှာနယူးဇီလန်ဝင်ကြီးချုပ်ဟောင်းဖြစ်သူနဲ့ ICJ မှာတာဝန်ထမ်းဆောင်ခဲ့တဲ့တရားသူကြီးချုပ်ဟောင်းဖြစ်သူတို့လည်းပါဝင်တယ်လို့ဖော်ပြထားပါတယ်ရှင်။ဆလတ်တင်ဆက်ပေးမယ့်သတင်းကတော့မြန်မာစစ်ဘေးရှောင်တွေကိုပြန်မပို့ရေးအတွက်အိန္ဒိယနိုင်ငံကို ICJ ကတောင်းဆိုခဲ့တဲ့သတင်းပဲဖြစ်ပါတယ်။
မြန်မာနိုင်ငံကစစ်ဘေးရှောင်လာသူတွေကိုအကြမ်းဖက်ဆက်ကောင်စီလက်ထဲပြန်ပို့နေတာကိုချက်ချင်းရပ်တန့်ပေးဖို့နိုင်ငံတကာဥပဒေပညာရှင်များကော်မရှင် ICJ ကအိန္ဒိယနိုင်ငံအာဏာပိုင်တွေကိုမေလ10ရက်ကတောင်းဆိုလိုက်တယ်လို့ Telegraph အိန္ဒိယရဲ့ဖော်ပြချက်အရသိရပါတယ်။မဏိပူဝင်ကြီးချုပ်ကပြည်내တဲကတရားမဝင်ရောက်ရှိနေတဲ့မြန်မာနိုင်ငံသားစစ်ဘေးရှောင်9,458 ဦးထဲက9,183 ဦးရဲ့ biometric data တွေကောက်ယူထားပြီးပြန်ပို့ရန်စီစဉ်နေတယ်လို့ပြောကြားပြီး၂ရက်အကြာမှာ ICJ ကဒုက္ခသည်တွေကိုမြန်မာပြည်ထဲပြန်မပို့ဖို့တောင်းဆိုချက်ထုတ်ပြန်လိုက်တာဖြစ်ပါတယ်။မေလ၂ရက်ကမဏိပူပြည်နယ်အစိုးရကမြန်မာနိုင်ငံသား38ဦးကို biometric data ရယူပြီးမြန်မာဘက်ကန်းကိုပြန်လည်ပို့ခဲ့ပါတယ်။ဒါဟာခလုံခွင့်တောင်းခံသူတွေကိုသူတို့နိုင်ငံပြန်မပို့ရဘူးဆိုတဲ့မူဝါဒကိုချိုးဖောက်ရကြတယ်လို့ ICJ ကထည့်သွင်းဖော်ပြထားပါတယ်။ထပ်ပြီးပြန်လည်ဆင်လုံးမဲ့အစီအစဉ်တွေကိုချက်ချင်းရပ်တန့်ထားဖို့ ICJ ကတောင်းဆိုထားပါတယ်။ ICJ ကနိုင်ငံတကာဥပဒေအတိုင်းပင်ခံရှာမာကတော့မဏိပူကမြန်မာဒုက္ခသည်တွေကိုအတင်းကျပ်ပြန်ခိုင်းတာဟာနိုင်ငံတကာဥပဒေချိုးဖောက်ရကြပြီးခလုံခွင့်တောင်းခံသူတွေကိုသူတို့ဆန္ဒမပါဘဲပြန်လွတ်ခွင့်မရှိဘူးလို့ဆိုပါတယ်။သူတို့နိုင်ငံကိုပြန်လွှတ်ရင်စစ်အစိုးရရဲ့အကြမ်းဖက်တာမြန်မာနိုင်ငံဆက်ဒုက္ခပေးတာကြုံရနိုင်တယ်လို့စစ်ကောင်စီကလူအခွင့်အရေးကိုအစီအစဉ်တကျချိုးဖောက်နေရလို့ထောက်ပြခဲ့ပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီကိုလေရင်စီနဲ့လက်နက်ဖြတ်တောက်ရေးကူညီဖို့အမျိုးသားညီညွတ်ရေးအစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်၃ဖွဲ့ဂျပန်ကိုတောင်းဆိုခဲ့ကြတဲ့သတင်းပဲဖြစ်ပါတယ်ရှင်။မြန်မာရေးနဲ့ပတ်သက်ပြီးအကူအညီတွေပေးဖို့ဂျပန်နိုင်ငံကိုအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့တိုင်းသားလက်နက်ကိုင်အဖွဲ့၃ခုရဲ့ကောင်းဆောင်တွေကမေလ15ရက်ဂျပန်နိုင်ငံတိုကျိုမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာတောင်းဆိုလိုက်တယ်လို့ Nikkei Asia သတင်းမှာဖော်ပြထားပါတယ်။အဲ့ဒီသတင်းစာရှင်းလင်းပွဲကိုအမျိုးသားညီညွတ်ရေးအစိုးရပညာရေးနဲ့ကျန်းမာရေးပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေစိုးချင်းမျိုးသားတပ် OCNF အထွေထွေတင်ယူမှုစလိုင်းထားဟဲကရင်မျိုးသားစည်းရုံး KNU ရဲ့နိုင်ငံခြားရေးတွင်ရမူစောနေရော့နဲ့ကင်းနေမျိုးသားတိုးတက်ရေးပါတီ KNPP ရဲ့ PP ဆိုင်ရာဆက်ဆံရေးဌာနတွင်ရမူလွတ်တို့တက်ရောက်ခဲ့ပါတယ်။အဲ့ဒီကိုယ်စားလှယ်အဖွဲ့ဟာအကြမ်းဖက်ဆဲအုပ်စုကိုလေရင်လောင်စာစီတင်သွင်းတာတားဆီးပေးဖို့အိန္ဒိယကနေလက်နက်ပစ္စည်းတွေလွှဲပြောင်းတာရပ်တန့်ပေးဖို့နဲ့လူသားချင်းစာနာထောက်ထားရေးအကူအညီများပေးဖို့အတွက်ဂျပန်အစိုးရကိုတောင်းဆိုခဲ့ပါတယ်။ဒါအပြင်မြမအရေးမှာအကြမ်းဖက်စစ်တပ်ဆက်ရှိနေတော့မှမဟုတ်ဘူးဆိုတာသိကြပြီးတော့တိုင်းသားမဟာမိတ်တွေဟာမြို့ပေါင်း56မြို့ကိုထိန်းချုပ်ထားနိုင်ပြီးအောင်ပွဲနဲ့နှိကက်လာပြီလို့ပြည်အောင်စုဝင်ကြီးဒေါက်တာဇော်ဝေစိုးကပြောကြားခဲ့ပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့မကြာခင်ကာလမှာမြေပြန့်ဒေသမဟာဗျူဟာထိုးစစ်စတင်တော့မယ်လို့ကာကွယ်ရေးဝင်ကြီးဦးရီမွန်ကအတိအပြီးပြောကြားခဲ့တဲ့သတင်းပဲဖြစ်ပါတယ်။မကြာခင်ကာလမှာမြေပြန့်ဒေသမဟာဗျူဟာထိုးစစ်စတင်တော့မယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဦးရီမွန်ကမေလ14ရက်ပြည်သူ့ကာကွယ်ရေးတပ်မတော် PDF အမှတ်၁စစ်ဒေသမကွေးတိုင်းကွက်ကဲရေးရုံးမှဦးစီးသော NCO အချက်တင်တဲ့အပတ်စဉ်နှစ်တင်တဲ့စင်ပွဲကိုပေးပို့တဲ့တဝန်လွှာမှာထည့်သွင်းပြောကြားခဲ့ပါတယ်။ဖြစ်ပေါ်လာတဲ့နိုင်ငံရေးနဲ့စီးရေးအခြေအနေတွေအရမကြာခင်ကာလမှာဒုအင်အားတိစောက်ပြီးမြေပြန့်ဒေသမဟာဗျူဟာထိုးစစ်စတင်တော့မှာဖြစ်တယ်။ဒီစီရေးလိုအပ်ချက်တွေကိုကြိုတင်ပြင်ဆင်မှုအတွက်အခုလိုတင်းနှမ်းမျိုးတွေကိုနေရာနဲ့မှာစီစဉ်ဖွင့်လှစ်နေခြင်းဖြစ်တယ်လို့ပြည်အောင်စုဝင်ကြီးဦးရီမွန်ကပြောကြားခဲ့ပါတယ်။ဒါအပြင်တင်းနှမ်းကနေလက်တွေ့အသုံးချတင်ကန်းစာတွေပို့ချနိုင်မယ်လို့ယုံကြည်ပြီးရဲဘော်တွေအနေနဲ့နှစ်ဆင့်မြင့်တာဝန်ဝတ္တရားတွေထမ်းဆောင်နိုင်မှုအမြဲအစဉ်သင့်ပြင်ဆင်လေ့လာသင်ယူကြဖို့လိုအပ်ကြောင်းလည်းထည့်သွင်းပြောကြားခဲ့ပါတယ်။ငါတို့တော်လန်ရဲ့ဖြည့်သူကာကွယ်ရေးတက်မတော်ဟာလက်နက်ဆိုလို့ဘာမှမရှိစစ်ပညာစည်ရေးတွေ့ကြုံလုံးဝမရှိတဲ့အခြေအနေကနေဖြည့်သူလူတို့တရက်လုံးရဲ့ကုညီပံ့ပိုးမှုတမိုးတက်သားတွေရဲ့ဆုံးလွတ်တိုက်ခိုက်မှုတွေကြောင့်ယခုအခါမြန်မာနိုင်ငံမြောက်ပိုင်းကနေတောင်ပိုင်းအထိကျယ်ပြန့်တဲ့နေမြေတလျှောက်မှာလှုံ့ရှားတိုက်ခိုက်နိုင်နေပြီဖြစ်တယ်လို့ဥယျာဉ်မွန်ကပြောကြားခဲ့ပါတယ်ခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့အုတ်ချုပ်ရေးဆိုင်ရာအကြက်တဲတွေကိုမဖြေရှင်းနိုင်ရင်တော်လိုင်းရေးအထွက်ပါအတားဆီးဖြစ်သွားနိုင်တာကိုသတိပြုကြဖို့ NUG ပြည်အောင်စုဝန်ကြီးချုပ်ကသတိပေးပြောကြားခဲ့တဲ့တင်ပြဖြစ်ပါတယ်ရှင်။အုတ်ချုပ်ရေးဆိုင်ရာအကြက်တဲတွေကိုမဖြေရှင်းနိုင်ရင်တော်လိုင်းရေးအထွက်ပါအတားဆီးဖြစ်သွားနိုင်တာကိုသတိပြုကြဖို့အမျိုးသားညီညွတ်ရေးအစိုးရပြည်အောင်စုဝန်ကြီးချုပ်မန်ဝင်းခိုင်နှံကမေလ18ရက်ဂျ
Chakala, Titan Rapi to Ochoi, Posamu, Boho Comedy, a sea wima, a tipi pio chakebari. Ochoi, Sanya, a jet dairy gum, a patient nine. Dolay, dropper, Darcy Pietonine, sore, a jungle, a sensent downy shit to rego, techa, shimpia silo jang. Ochoi, long as in a sura. Demiane net, lemiane kataja, see you swan ye goda, a gonsone, tea of some pian, don't chabby. Luya Ban and Yau Diti, Swami Shove, Losan Jara, Pijang, Pianzu, Winji Joga, Pioja Kebari, Ocho Yi Long Anni, Gangte Porre Kamale, Tarim Lobe, Simon Sanga Dwajabune, A Sinsena, Ocho Yi, Downing Shiturigo, Tripe Piojabu, Luama Pijang, Tilo Piersen, Yet Nausa Dre and Ine, Tia Kansa Kejare, Tonoru Pituri, Lua De Tau Bai, Long Anni, Say Pan Saya, Guzamu, Long Andrigole, Tasaya, Winji Tanariga. You design it, Sanya Pijawole, Titan Pioja Kebare. Taro, the bedroom Pipoke, the engine of good and sappy Kayabe Pipare, Jesu demarration. Tolane Kala, a train, Pidu Utia Siga Salo, the Mitazu, the Yakwa. The Munity, Long Jones, Ni Tai Nai Mo Dwe, Jordan Pinsin Jaya met Lu at Chadigo, the Dupio Bijamare. Dolan Egala Dwin, the Rin Chella Digo, Sinsam Abjet, Kayusai Sangji, Naswin Niabame. Go Sangji Naswin Nid Media Riga, Yongji Say Chaya Wuro, Lubame. Uma, Pidu Soya and Yujiga, Tolan Nid Media Channel Re. Yongji Say Chaya, the Rin Media Re. Diana did that cheese like the Rin Media Re. Mimi Nitanya did that during Satin Long Jones or Bian Shuibu, Kugrega, Jordan Pinsin Tabu, Lu Abame. Did that during Pelu Ya, Bian Shui Colombo, Lu Adet, Taji Uri, Matan Swani, Goings on Migini, Kaling Ari, Sayango, Jordan Buzu Tayabame. Shui Bian the Ne, Nia did that a coup. Niza de Long Jonga Nia, Tamamaho Bidu, Soya, and Yuji Tainchok Namiri, Diana Lumia Namiri Mashide. ສິດຊောင်ສະຄັນນີ້ສາທະພິ່ນຈູດິນຕັດໝັດປິນສິນຖ້າຫຍາບາແມ່ຊ່ວຍປຽງບໍ່ດ້ວຍເຕຍຢູ່ປົກສາຫມູ່ລ້ານຈ້ອງນີ້ໂອແລະອເນຊົງນະຄູຈູດິນຕັດໝັດປິນສິນຖ້າຫຍາບາແມ່ລົງຈົ່ງຍີຍາລ້ານຈ້ອງນີ້ໂອຊ່ວຍວັດຖ້າບີ້ໝາຍອັນນີ້ແກ່ນຊິຫມູ່ໂອອະທູຕະລີປິວສ່ອງແຮຍຍາບາແມ່ຕະອູດຽວຊິງກາສາລຸອະສຸອຸພ່ແຍທີ່ສັດຕ່ວຍໄນແນ່ຟົນນຳບັດແນ່
Mimi ingat tak kahjeng ma? Kau ni mau pas jualan dua bu, jiwo ego biasa thaya bama. Adi aite ma, bari badan nilai suruh. Yeji saya saran, muda, bangga, sewa, power bank, radio, jine, jasikan harap dia wale jek kahjeng di paya bama. Mita suran jual sewu tu na biasa ni, sebisi terda, nai, nijit, payau nai, cinci. Tak salah ni, muda mita seni tong biasa dia ule, senden susan thasiya bama. Dalam ini azuriya tension di dale. ที่สั่นในนี้เลยเปียงเชียงแค่แค่เรื่องนี้อาจจะได้มาในทางดูปีดูเรื่องนี้เนี่ยเลี้ยงเนี่ยแล้วเนี่ยจีอันนี้ด้วยกันเนี่ยกางเกงในมือปงโคจีอันนี้อะไรปงโคจีนี่เนี่ยกระดูกจีนี่จุดเด่นเป็นเส้นทางมาเป็นพิบาร์เลยแต่เวลาที่สั่นลาบีส่วนนั้นน่ะได้ด้วยเนี่ยสักครั้งหนึ่งสุดท้ายสิ่งเกิดเนี่ยนั่นน่ะการเคลื่อนที่เนี่ยสักครั้งหนึ่งเนี่ยเวลาเนี่ยเอาติ้งช่างบุรุษออกมาเนี่ยเกลือพี่ขั้นมือพิบาร์เลยส่วน พี่ป้าอยากเห็นเนี่ยสัญญาบันเนี่ยกูติ้งช่างอยากบ้างไหมจีจันลายอยากเห็นเนี่ยลูกอยากเห็นมาไม่ใช่ไหมพี่เปียที่ไกลเนี่ยสาวอู่เรียกกูช่างชาบีขันกันลงจงเนี่ยสาวอู่ทำมาไม่好ลงจงเนี่ยกระดูกจีนี่เลยปงโคอยากบ้างไหมเกลือกูว่าเปียป้ามาเยาว์ชีนี่เลยส่วนแต่เป็นนี่ทุกเด็กจีกูอยากชีเรียนอะไรมาปงโคอยากบ้างไหมมีการรู้ไหมเนี่ยตัวมีสาวกูขนาดกูยังมีเลือดตัวนี้มาประมาณเป็นเนี่ยพี่สิและเป็นเนี่ยพี่สิยี่ตาเฉยเฉยทายา
လက်နက်ငယ်လက်နက်ကြီးနဲ့ပောက်ကွဲစီရတဲ့အရာတွေကိုလေ့ကျင့်သင်ကြားထားခြင်းရှိပဲ၊ကင်တွယ်တာ၊စူးစမ်းတာတွေမလုပ်ကြပဲ။ဝေးရာနေရာမှာနေကြဖို့လိုပါတယ်။မိမိခန္ဓာကိုယ်ကိုယောဂပိုးမွှားမဝင်စေဖို့တတ်နိုင်သမျှတန်ရှင်းစွာထားရပါမယ်။မိမိနဲ့မိသားစုနဲ့မိတ်ဆွေတွေအကြားချင်းချင်းနှစ်သိမ့်ပေးတာ၊ရင်းနှီးစွာနေထိုင်တာ၊အကောင်းမြင်ဝါဒအတွေးတွေနဲ့နေထိုင်တာစတဲ့အလေ့ကျင့်တွေကိုပြောထောင်ကြရပါမယ်။အရေးတော်ပုံမုတ်ချအောင်ရမည်။
နွေဦးမှန်ကူကွယ်များအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာလည်းကျွန်တော်နဲ့ကိုနေဖုံးလက်တို့ကနေပြီးတော့နွေဦးတော်လှန်ရေးကြီးတုံးမှာဖြစ်ပေါ်နေတဲ့နိုင်ငံရေးစီရေးအခြေအနေတွေကိုစူးစီးသုံးသပ်ဆွေးနွေးတင်ဆက်သွားမှာဖြစ်ပါတယ်ကိုနေဖုံးမင်္ဂလာပါဗျဟုတ်ကိုစောမင်္ဂလာဟုတ်ကဲ့ပါဒီတစ်ပတ်တော့ကျွန်တော်တို့ဒီဂျပန်စစ်တပ်ရဲ့နိုင်ငံတော်အဆင့်စစ်ကြောင်းကြီးပေါ့နော်အောင်စရာစစ်ကြောင်းကြီးဒေါနာတောင်မကျော်တဲ့စစ်ကြောင်းကြီးပေါ့နော်အဲ့တော့အဲ့ဒီမှာဆိုရင်တကယ်ဒီသူတို့ဒီစစ်တပ်ရဲ့ထိပ်ပိုင်းတဲမှာပေါ့နော်ဒါဒုတိယအဆင့်ရှိတဲ့စိုးဝင်းကိုတိုင်းဥဆောင်ပြီးတော့ဒါဥစည်းနေတဲ့စစ်ကြောင်းလို့သိရတယ်ဒါပေမဲ့ပြဿနာပါလဲဆိုတော့ဟိုဒီလောက်ခီးအကွာဝေးနီနီလေးကိုနော်ဟိုလနဲ့ချီပြီးတော့မကျော်နိုင်တဲ့အခြေအနေပေါ့အဲ့တော့အဲ့ဒီအခြေအနေကနေစပြီးတော့အဲကျွန်တော်တို့သုံးသပ်ဆွေးနွေးပြပါဦးဗျโอ้กูซอပြောတယ်လို့ပဲဗျာเนาะဒီတောင်တော့ဒီကောင်နေဒါကြော်နိုင်လိမ့်မယ်လို့ကျွန်တော်ကတော့မထင်ဘူးပေါ့เนาะဘာဖြစ်လို့လဲဆိုတော့ခုနလိုပဲဒီသူစစ်ကောင်းဆောင်ကိုယ်တိုင်ဥစည်းရယ်ပေါ့เนาะအဲ့ဥစည်းရယ်နေရာမှာလဲဟိုပြောရမယ်ဆိုတော့တေးစင်းအောင်ဆောင်ပြီးတော့ဥစည်းရယ်ပေါ့เนาะဘာဖြစ်လို့ဆိုတော့သူတို့သူတေးွားပြီးပါညာဆိုပြီးတော့ဒါသူတို့ကိုယ်တိုင်ပဲတရင်နေလွှင့်တယ်ပေါ့เนาะအဲ့တော့သူကိုယ်တိုင်ဥစည်းရယ်ပြီးတော့ရှေ့မှာကျွန်တော်ဆွေးနွေးခဲ့တယ်လို့ပဲဒီမြောက်ရီကအရန်အရေးကြီးတဲ့မြို့ဖြစ်တယ်နေဆက်ကုံသွေးရေးမြို့ဖြစ်တယ်အဲ့ဒါအပြင်ဒီနေဆက်ကုံသွေးရေးမြို့ကနေပြီးတော့စီးဆင်းနေတဲ့ဒီကုန်စည်ပမာဏပေါ့ဒါကလည်းတော်တော်အရေးကြီးတဲ့အခြေအနေပေါ့နော်တော်တော်လေးများတဲ့ပမာဏမှာရှိတယ်ပေါ့နော်အဲ့တော့တနိုင်ငံလုံးတိုင်းတာနဲ့ဆိုမြောက်ရီကိုထည့်ပေါင်းတယ်တို့နေဆက်ကုံသွေးမြို့6မြို့တို့ဆုံးရှုံးထားပြီးွားပြီပေါ့နော်အဲ့ဒါတွေကတို့ရဲ့ဝင်ငွေကိုလည်းအများကြီးထိခိုက်တယ်ပေါ့နော်အဲ့တော့ဒီဟာကြီးကိုမရရအောင်ယူမယ်ဆိုတော့ဒါကတော့တို့ရဲ့မှန်းချက်ပေါ့ဗျာမှန်းချက်ဒါပေမဲ့လည်းတကယ်တမ်းတို့လုပ်ကြည့်တဲ့အခါမှာတော့ဒီမှန်းချက်နဲ့နှမ်းတွက်နေတာဒါမကိုက်တဲ့အနေအထားမျိုးပေါ့နော်အဲအဲအဲ့တော့ဒီအခြေအနေကတို့ဒီတောင်ဝတောင်မှဒါကျော်နိုင်တဲ့အခြေအနေမရှိဘူးပေါ့နော်အဲဒါပေမဲ့တခုထည့်ပြီးကျွန်တော်ပြောချင်တာကတော့ဒီတို့ကလက်နက်ကြီးတွေတုံးတယ်လေရင်ပစ်ကူတွေတောက်လျှောက်တုံးတယ်နောက်ပြီးခုနကပြောတဲ့လူအင်အားအလုံးချင်းတုံးပြီးတော့ပေါ့နော်ကျွန်တော်ထင်တယ်ဒီအထမစစ်သားစစ်သားမှုပထမအတုပ်ကတချို့တောင်ပါကောင်းပါလာနိုင်တယ်တော့ကျွန်တော်တို့ရဲ့ဒီတက်ဖွဲ့ဝင်တွေရဲ့ပြန်ပြောကြားချက်အရဆိုရင်ဒါအသေးခံပြီးတော့ဒါတက်လာတဲ့အနေအထားမျိုးပေါ့နော်ဒါလူနဲ့ဝင်လုံးတဲ့သဘောမျိုးရှိလာတယ်ပေါ့နော်အဲ့ဒါကြောင့်မို့ဒါလူဝင်အားတွေအများကြီးတုံးတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့တော်လိုင်းအင်အားစုတွေဘက်ကလည်းကြာဆုံးမှုတွေရှိပါတယ်နော်ကျွန်တော်တို့ဒီအခုလက်ရှိကျွန်တော်သိထားသလောက်ဆိုရင်ဒါအဲကော့ဘရာစစ်ကြောင်းတို့ပါတားပြူစစ်ကြောင်းတို့ကနေပြီးတော့နော်ကျွန်တော်တို့အယောက်20လောက်ကျွန်တော်တို့ဒါကြာဆုံးခဲ့တာရှိတယ်ပေါ့နော်အဲ့ဒီအတွက်လည်းကျွန်တော်ကတော့ဒီလူတွေကိုဒါလေးစားစွာဂုဏ်ယူသွားနဲ့ကျွန်တော်တို့ဒါမှတ်တမ်းတင်လို့ရပေါ့နော်အဲ့တော့ဒီစစ်ကြောင်းကြီးကအောင်စရဆိုတဲ့ဇာကလုံးကြီးကြီးကျယ်တာတို့ကတက်ထားတာပေါ့နော်ဒါပေမဲ့တကယ်တမ်းကျတော့ခုနကဘသူတွေနဲ့အဓိကတိဆောက်လာလဲဆိုတော့ဟိုရှမ်းမြောက်မှာနော်စစ်ရှုံးပြီးတော့ဒါလက်နက်ချခဲ့တဲ့သူတွေကအဓိကအချက်ဟောပြောချင်အဲ့လူတွေကအဓိကတည်ထားတာပေါ့နော်ဒါပေမဲ့အခြားသောတက်တွေလည်းတပ်ပေါင်းတွေလည်းပေါင်းတာရောရှိတယ်ပေါ့အဲ့တော့ပြောချင်တာကအောင်စိမရှိဘူးအဲဟိုပါပေါ့လက်နက်ချကိုလက်ရင်နေတဲ့ကောင်တွေကိုအဓိကထားလာတဲ့သဘောပေါ့နော်အဲ့တို့ကြောင့်မို့တို့ကဘာဖြစ်လဲဆိုတော့အခုလည်းပဲကျွန်တော်တို့တည်တဲ့လူကလည်းယာချီနေပြီအဲ့လိုပဲကျွန်တော်တို့ဒေါ်လာရင်းအင်အားစုတွေဘက်ကိုချိတ်ဆက်ပြီးတော့ပြည်သူ့ဝင်ခိုးလုံလာတာတွေလက်နက်နဲ့ပူးပေါင်းလာတာတွေဒါတွေကလည်းပဲတရာနီးပါးလောက်ဒါရှိလာတဲ့အနေအထားဖြစ်တယ်ပေါ့နော်အဲ့တော့ဒီအနေအထားမှာမြောက်ပြည်ကိုရောက်ဖို့ဆိုတော့တို့ရဲ့ဒီရည်မှန်းချက်ကတော့ဒါမအောင်မြင်နိုင်တဲ့အနေအထားမျိုးဖြစ်တယ်ပေါ့နော်နောက်တစ်ခုဖြည့်ပြောချင်တာကသူဒီကျွန်တော်တို့ကြားရတဲ့သတင်းရတော့ဒီစိုးဝင်းကဒီစီမံချက်ကြီးကိုဦးစီးတဲ့အချိန်မှာသူ၄ရက်အတွင်းမြောက်ရီရောက်အောင်ချီတက်မယ်ပေါ့နော်အဲဒီလိုသူကြွေးကြော်ခဲ့တာပေါ့ဒါပေမဲ့အခုဒါတလနီးပါးရှိလာတဲ့အနေအထားအထိသူတို့ဒီတောင်ချီကနေသူတို့မတက်နိုင်ဘူးနောက်ပြီးနောက်တစ်ခုကဒီခရီးပေါ့နော်ကွန်ကရစ်ကနေမြောက်ရီသွားတဲ့ခရီးကတကယ်တမ်းဆိုရင်ကျွန်တော်လေ့လာသလောက်တော့ဒါ2နာရီလောက်ပဲကြာတဲ့ခရီးပေါ့ဒီခရီးကိုအခုချိန်ထိမရောက်သေးဘူးနော်အမရောက်သေးဘူးဆိုတဲ့အနေအထားမှာသူတို့လာတာအများကြီးနော်တကယ်ကနိုင်ငံတော်စစ်ချောင်းဆိုပြီးတော့ပေါ့နော်လူကလည်းအင်အားကလည်း600ကျော်900ဒီလိုရှိမယ်တင်ကားတွေပါတယ်တန်ကြက်ကကားတွေပါတယ်နောက်ဘေးတောက်လျှောက်လည်းလင်းရင်ပြစ်ကူပါညာဒီလိုမျိုးအခြေအနေနဲ့လာတာတော့မှအရင်နှစ်နာရီခရီးကိုအခုချိန်တစ်လနီးပါးအထိကိုသူတို့ရှေ့မတိုးနိုင်ဘူးဆိုတဲ့အနေအထားအကြဆုံးနေများနေတယ်ဆိုတဲ့အနေအထားအဲ့တော့မိကုန်းနေရှိတယ်ဒီအောင်စရာစစ်ကြောင်းကြီးများပြီးရောက်လာမှလားဆိုတဲ့ကိစ္စအဲ့တော့ရောက်ကောင်းရောက်လာနိုင်တယ်ကျွန်တော်ထင်တယ်ကားတစ်စီးတစ်စီးနဲ့လူ3-5ယောက်ပေါ့နော်အဲ့ဒီအခြေအနေနဲ့ရောက်လာရင်တော့လေဩငါတို့ရဲ့ရောက်တယ်ပေါ့ရောက်တော့ရောက်တယ်ပေါ့နော်ငါတို့ရဲ့ဒီကြီးမှန်းချက်ဖြစ်တဲ့များပြီးတော့ရောက်တယ်ဒါပေမဲ့ဟိုထွက်လာတော့ကတော့4-5-600နဲ့တကယ်ကိုပဲဟိုဘုလိုခေါ်မယ်တက်ကြွကြောက်ကိုချီတက်လာတကယ်ရောက်လာတော့တန်ရတန်ချက်တွေနဲ့ဒီလိုနေသားမျိုးတော့ဖြစ်ကောင်းဖြစ်လိမ့်မယ်အဲ့တော့ချုပ်မျိုးတော့ပြောရရင်တော့တို့ရဲ့ကြီးမှန်းချက်ဖြစ်တဲ့ဒီများပြီးမျိုးကြီးကိုပြန်လဲပြီးတော့စိုးမိုးထိန်းချုပ်ဖို့အတွက်အင်းနဲ့အားနဲ့ချီတက်လာတဲ့စစ်တပ်ကြီးအဲတခုဟာဒီများပြီးမျိုးကြီးကိုချိန်ဆပြီးတော့ပြန်လဲစိုးမိုးထိန်းချုပ်ထားနိုင်တယ်ဆိုတော့အခြေအနေကတော့ဘလို့မှတော့မဖြစ်နိုင်တော့ဘူးလို့ပဲပြောရမှာပဲဗျတဖက်မှာဒီလိုလက်နက်ကင်ချင်းဒီလိုတိုက်ခိုက်ကြတဲ့အခါမှာကျတော့အလေလေကွယ်ကွယ်နဲ့အခုဖျို့ဖျဲဖြစ်နေတဲ့ဒီအကြမ်းဖက်စစ်တပ်ကတစ်ချိန်တည်းမှာကျွန်တော်တို့စကိုင်းပေါ့နော်အခုဆိုတာမြင်းမှုဘက်မှာကျွန်တော်တို့ကြားရတာရှိတယ်ဒီအရသာပြည်သူတို့အစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေပေါ့နော်ဒီလိုသတင်းတွေကြားရတော့ဒီပေါ်မှာလဲဒါ
အကျန်းဖက်စစ်တပ်ရဲ့ဒီလှုပ်ဆောင်တဲ့ပုံစံကတစ်ဖက်မှာဆစ်ရှုံးလာပြီဆိုရင်ပြည်သူတွေကိုမဲတဲ့ပုံစံမျိုးတွေလောက်တာပေါ့အဲ့ဒီအချိန်ကြီးလဲတုံးသက်ပြပေါ့ဗျာဟုတ်ဒါကတော့သူတို့လုံနေကြပဲလေနော်လုံနေကြပဲဘာလို့လဲဆိုတော့ဟိုသူကတစ်ချက်ကုန်နှစ်ချက်သုံးချက်ပြတ်ပြတ်တဲ့ကိစ္စလို့ပြောရတော့ဘူးနော်သူတို့ဘက်ကကြည့်ရင်ဘာလို့လဲဆိုတော့ဒီကောင်ကပြည်သူကိုဥတီပြီးတော့ပြင်မှတ်ထားပြီးတော့ပြစ်ခတ်တယ်တတ်ဖြတ်တယ်အဲ့ဘာဖြစ်လဲဆိုတော့ဒါပြည်သူကအကြောက်တရားဝင်တယ်ပေါ့နော်အကြောက်တရားဝင်တယ်ပြည်သူလူလူပြီးနောက်တစ်ခုကဘာလို့တစ်ဖက်မှာလဲသူတို့ကဒီလိုမျိုးသူတို့တတ်တာတော့သူတို့တတ်တာနော်ဒါပေမဲ့တစ်ဖက်မှာကြတော့ဒါတွေက PDF တွေတက်တာပါအတိုင်းသားဒေါ်လာအင်အားစုတွေတက်တာပါဆိုပြီးတော့ပြန်ပြီးတော့သူတို့ရဲ့ဝါရဖြန့်ချီရန်နေရတယ်ရန်နေပြန်လှုပ်တယ်အပြန်လှုပ်တော့အဲ့ဒါလေးလည်းတချို့တွေရတယ်ရုံနဲ့လူလည်းရှိကောင်းရှိမှာပေါ့နော်ဒါရှိကောင်းရှိအဲ့တော့အဲ့ဒါလည်းနောက်တစ်ခုနောက်တတိယတစ်ခုအနေနဲ့သူတို့ကဘာလှုပ်လဲဆိုတော့သူကဒေါ်လာရေးကိုပုံဖြတ်ပြီးတော့တတိယလမ်းကြောင်းကိုတင်တာအာသေးသေးပြည်သူတွေကတေးရတယ်ပြည်သူတွေကမြေသားပင်ဖြစ်တယ်အဲ့တော့အဲ့လိုမျိုးတွေလှုပ်ပြီးတော့တော်ကြပါတော့တန်ကြပါတော့ရက်ကြပါတော့ဆိုပြီးတော့ဒေါ်လာရေးရဲ့ဝယ်လမ်းကြောင်းကိုပေါ့နော်လမ်းကြောင်းကိုကျွန်တော်သူကပြောင်းတော့ဒါလှုပ်ချင်တဲ့သဘောတွေရှိအဲ့တော့သူကအဲ့၃မျိုးပေါ့နော်သူတို့ရဲ့ရှိပဲချက်ကတော့အဲ့တော့ခုနကကိုစောပြောသလိုပဲဒီလက်ထုတ်တော်မှာဆိုရင်တော်တော်ဆိုးတယ်ဗျာနော်ဘာစစ်ပွဲမှလည်းမရှိဘူးဘာမှလည်းတိုက်ခိုက်နေတာလည်းမရှိပဲနဲ့ဒီပြည်သူတွေကစစ်ပေးရှောင်ဒီဖုန်းကြီးကြောင်မှာစစ်ပေးရှောင်နေတဲ့ပြည်သူတွေကိုထုတ်ပြီးတော့ဒါ32ယောက်ကလေးတွေလည်းပါတယ်အမျိုးသမီးတွေလည်းပါတယ်เนาะအဲ့မှာပြန်လွတ်လာတဲ့တယောက်ကပြောစကားဆိုရင်ကျွန်တော်တို့ဖတ်ရတာဆိုရင်ဒါလူကိုတတ်တယ်လို့တတ်သွားတော့မဟုတ်ဘူးဒါတိရစ္ဆာန်တွေဟိုပုံပြီးတော့တတ်သွားတယ်လို့တတ်သွားတာဆိုတဲ့ဟာမျိုးပေါ့เนาะဒါတကယ်ကိုရဲရဲဆက်ဆက်ပေါ့เนาะအဲ့ဒါတွေအပြင်ဒီစကိုင်းမှာဆိုတော့ဒီဘဲမှာလည်းဒီရပိုင်းဖြစ်တယ်ဒီမကွေးမှာဆိုတော့ဒီစောမှာเนาะကျွန်တော်တို့ဒီဘုံကျဲတာတွေပြည်သူလူထုကိုပြင်မှတ်ထားပြီးတော့ဘုံကျဲတိုက်ခိုက်ရတဲ့ကြောင့်မလို့ဒါတေရကြေးကြီးလည်းဒါအများကြီးဖြစ်တယ်ပေါ့နော်။ဟောနောက်တစ်ခုအနေနဲ့ဆိုရင်ဒီမန္တလေးမြင်းချံဒီစုံရွာမှာဆိုရင်လေပြည်သူ34ယောက်ဒါတေဆုံးတယ်ပေါ့နော်။ကလေးတွေရောအမျိုးသမီးတွေရောအဲ့ဒါဆိုရင်လေတကယ်တမ်းကျတော့ဒါကဒီအကြမ်းဖက်စစ်တပ်ကပဲပြစ်တဲ့လက်နက်ကြီးတွေကြောင့်ထိပြီးတော့ဒီပြည်သူတွေရွာတွေမီးအဲအိုးအိမ်တွေမီးလောင်နေပြည်သူတွေဘုံစားထိမှန်တေတယ်ပေါ့နော်။အေးဒါပေမဲ့တစ်ဖက်မှာကျတော့ဟာ PDF တွေကဒါကိုလှုပ်ပါတယ်ဆိုပြီးတော့ဒီဝါရဖြန့်တယ်ပေါ့နော်။အဲ့တော့ကိုစောကနာဆွေးနွေးသလိုပဲတစ်ဖက်မှာဒီစစ်သားစစ်သားချင်းတိုက်တဲ့အချိန်မှာတော့သူတို့တွေအလဲအကွဲအရှုံကြီးရှုံနေတယ်။အဲဒါပေမဲ့လည်းတစ်ဖက်မှာဘာမှလက်နက်မရှိတဲ့ပြည်သူလူထုကိုကြတော့ရဲရဲဆက်ဆက်သူတို့ကလှုပ်တဲ့အကိစ္စတွေကတော့ကျွန်တော်ပြောတဲ့အချက်၃ချက်ကိုသူတို့ဒါလိုချင်လို့ဒါလှုပ်တယ်လို့ပဲပြောရမှာပေါ့။အခုရက်ပိုင်းမှာဒီတင်းနှန်းဆင်းပွဲတွေနဲ့ပတ်သက်ပြီးတော့နှစ်ဖက်စလုံးမှာကျွန်တော်တို့တွေ့ရပါတယ်။ဟုတ်။အဲဒီကျွန်တော်တို့တွန်လိုင်းအင်အားစုတွေဘက်မှဆိုရင်လည်းအခုရက်ပိုင်းမှာတင်းနှန်းဆင်းပွဲတွေခက်ဆိတ်ဆိတ်တွေ့ရတယ်လို့ပေါ့နော်။ဟောတစ်ဖက်ကဒီအကြမ်းဖက်စစ်တပ်ဖက်မှာလည်းကွာအရမစစ်သားစူဆောင်းတဲ့စူဆောင်းခံရတဲ့လူငယ်တွေကိုပေါ့နော်ဒီအချိန်တို့အတွင်းမှာအဲဒီတင်းနှန်းပေးပြီးတော့တင်းနှန်းဆင်းပွဲတွေလုပ်တာတွေ့ရတယ်ဆိုတော့အဲကျွန်တော်တို့ဟိုခံမှန်းချက်ရဆိုရင်မကြခင်မှာစီရေးရှိန်တွေကပို့ပြီးတော့မြင့်လာနိုင်မယ်လို့ဟိုသုံးသပ်မိတယ်ပေါ့နော်အဲ့တော့ဟိုအဲ့ဒီလိုနှစ်ဖက်ပေါ့နော်ဒီလိုလူငယ်တွေတကယ်တော့ဒါကကျွန်တော်တို့ဟိုကိုတိုင်းသားညီကိုပြည်သူချင်းချင်းနေပဲသို့တော့ဒီအကြမ်းဖက်စစ်တပ်ကြောင့်မကြခင်မှာဖြစ်လာနိုင်မယ်ဒီထိတ်တိုက်တွေးဆမှုတွေရဲ့အခြေအနေပေါ်ဘယ်လိုမြင်လဲไอ้คุณน่ะกูก็ပြောရတဲ့အထဲမှာပဲအဖြစ်ပါသွားတယ်ပေါ့နော်ဒီຢာတွေကကျွန်တော်တို့အချင်းချင်းနေဖြစ်တယ်ဆိုတော့ပထမအဆင့်နားလဲဖို့လိုတယ်เนาะဒီအကြမ်းဖက်စစ်တပ်ကအာရမစစ်သားစုပေါင်းတယ်ပြီးရင်ဒီပြည်သူချင်းတိုက်နေတယ်ဒီစစ်ပွဲတွေမှာပဲပြန်ပြီးတော့ကိုတိုင်းသားညီကိုမောင်နှမတွေနေပဲပြန်ပြီးတော့ဒါတိုက်ခိုင်းမဲ့သဘောရှိတယ်ဟောဒါဟိုအဲ့အာရမစစ်သားစုပေါင်းခံရတယ်ဆိုတော့သူတွေနံပါတ်1အချက်နားလဲဖို့လိုတယ်เนาะတော့နံပါတ်2အချက်ကျွန်တော်ပြောချင်တာတော့ဟိုရှင်ပြီးတော့ပြောစရာမလိုဘူးရနော်ဘာလို့လဲဆိုတော့အဲ့ဒီစစ်တပ်ထဲမှာအခုနော်ကျွန်တော်တို့ဒါအာရမစစ်သားစုဆောင်ခံရတဲ့လူတွေကဘာကြောင့်ဒီထဲကိုရောက်လာရလဲစိတ်ကိုရှင်းတယ်လေနော်အာရမစစ်သားခံရလို့ရောက်တယ်နောက်တချို့တွေဆိုစားစရာမရှိလို့နော်နေစရာမရှိလို့ငါစစ်တဲဝင်သွားတာမှာပုံပုံမှန်ပါတယ်ဆိုပြီးတော့စဉ်းစားပြီးတော့ရောက်သွားတယ်လည်းရှိနိုင်တယ်တချို့တွေဆိုရင်လည်းပြူစောတိပါနော်ပြူစောတိငါတို့ပြူစောတိလုပ်နေတဲ့အခါမှာဘာမှလက်နက်ကောင်းအောင်မရောက်ငါတတဲဝင်တော့စစ်တဲမှာဝင်စစ်တဲဆိုရင်တော့လက်နက်ရာကောင်းရနိုင်တယ်ဆိုတဲ့သူမျိုးတွေပြောချင်တာကစိတ်ဓာတ်နဲ့ဒီထဲကိုရောက်လာတာမဟုတ်ဘူးနော်ခံယူချက်နဲ့စိတ်ဓာတ်နဲ့ရောက်လာတာမဟုတ်ဘူး။အော်ဒီဘက်မှာ PDF ထဲမှာဒါ PDF ထဲမှာဆိုရင်ဒါဒီတော်လိုင်းအစကလေးကတချို့တွေကဒါတနက်ကန်လမ်းစဉ်ကိုရွေးချယ်မယ်ဆိုပြီးတော့ဒါရွေးချယ်ပြီးတော့ရောက်လာတဲ့လူအများကြီးရှိတယ်။အဲ့တော့အဲ့လိုပဲအခုဒီရက်ပိုင်းမှာလည်းပဲကျွန်တော်တို့ PDF ထဲကိုဆက်သွယ်လာတယ်အများကြီးပဲ။ဒါပေမဲ့အဲ့ဆက်သွယ်လာတဲ့လူတွေအကုန်လုံးကိုတော့ကျွန်တော်တို့လက်မခံနိုင်ဘူး။နော်ကျွန်တော်တို့ဒီမှာလည်း limited ဟိုပါဘောနော် resource ပေါ့နော်အားလုံးကိုလက်ခံပြီးတော့အားလုံးကိုသင်တန်းပေးပြီးအားလုံးကိုလက်နက်တက်ဆက်ပေးဖို့ကအဆင်မပြေဘူး။ပြောကြအောင်ကျွန်တော်တို့ကတကယ်ကိုအကောင်းဆုံးနေပုံမှာစီစစ်ပြီးတော့အဲကျွန်တော်တို့ကရွေးချယ်ပြီးတော့ဒါစူဆောင်းဟာစူဆောင်းတာပေါ့စူဆောင်းတယ်ဆိုတော့ကျွန်တော်တို့ကစူဆောင်းတာမဟုတ်ဘူးเนาะကျွန်တော်တို့ဒီတော်လိုင်းအင်အားစုတွေဘက်ကဘာမှဟိုအများကြီးစူဆောင်းတဲ့အခြေအနေမရှိဘူးဒါပေမဲ့လည်းဒီအာဓမစစ်သားစူဆောင်းမှုရအောင်ဖြစ်လာတဲ့အခြေအနေရဒီဘက်ကိုဝင်ကျင်တယ်စစ်ကြုံတော့မခံနိုင်ဘူးဒီဘက်မှာ PDF လည်းဝင်ပြီးတော့ပဲပြန်ပြီးတော့တိုက်မယ်ဆိုတော့စဉ်းစားတဲ့လူတွေများလာတယ်အဲ့လူတွေကိုတည်းကနေမှာတကယ်ကိုပဲကျွန်တော်တို့ကအကောင်းဆုံးတွေကိုကျွန်တော်ဆက်လက်တက်သေးချရွေးချယ်ပြီးတော့မှဆက်လက်ရှင်နေပေါ့ဗျာเนาะဒီလူတွေကိုကျွန်တော်တင်တန်းပေးတာဖြစ်တယ်ပေါ့เนาะအဲ့တော့ပြောချင်တာကအဲ့နှစ်ခုကတော့ဘယ်လိုမှမတူဘူးအဲ့တော့ကျွန်တော်တို့ဘက်မှာတော့တေးကြတယ်ဒီလူငယ်တွေဟာတကယ်ကို
အဲဆန်းဆောင်ရေးပြေးွားတယ်เนาะတိုက်ခိုက်ရေးပြေးွားတယ်เนาะတိုက်ခိုက်ရေးအင်အားစုတွေဖြစ်လာမှာကျွန်တော်တို့ကသိကြတယ်အဲဒါပေမဲ့ခုနကတစ်ဖက်မှာအဲ့ဒါမှစစ်သွားစစ်သွားခံရတဲ့သူတွေကတော့ကျွန်တော်ကတော့တိုက်ခိုက်ရေးအင်အားဖြစ်လာမှာမဟုတ်ဘူးဒီစစ်တပ်ရဲ့ဒီလူသက်ရန်ရာကိုဝင်ဖြတ်မဲ့เนาะဝင်ဖြတ်မဲ့သူတွေပဲကျွန်တော်တို့ကဒါဖြစ်လာမယ်လို့ကျွန်တော်တို့နားလဲအဲ့
စူးစောင်းခံရတယ်လို့ရှင်းပြဒါဆိုရင်လည်းကျွန်တော်တို့ကဒါစတေတတ်တစ်ခုနဲ့ကျွန်တော်တို့ဆက်ဆံမယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့အကြမ်းမဆစ်တဲ့ဘက်ကနေနေပြီးတော့ပြည်သူဘက်ကိုပြန်ပြီးတော့တနက်ပြောင်းလှည့်ပြီးတော့ပြစ်ပြီးဆိုရင်တော့တော်လိုင်းအင်အားစုတွေဘက်ကတော့ဒါတိုက်ခိုက်သွားမယ်အနေအထားမျိုးရှိတယ်ပေါ့နော်အဲ့ဒီအခြေအနေမရောက်ခင်မှာเนาะကျွန်တော်တို့အမြဲတမ်းစောစောစီးရပြီးတော့ကျွန်တော်တို့တနည်းနည်းနဲ့เนาะစစ်တဲ့အတွင်းဒီအကြမ်းဖက်စစ်တဲ့အတွင်းထဲကနေဘလို့ဖြတ်ဖို့ကြိုးစားမလဲပြီးရင်နေပြည်တော်မှာလွဲမရှောင်တာကျွန်တော်တို့တွေ့ရပြီဆိုရင်ရောဘလို့ပုံစံနဲ့ကျွန်တော်တို့အလံဖြူပြပြီးတော့ကျွန်တော်ပြည်သူနဲ့ပူးပေါင်းမယ်ဒါတွေကိုတော့အဓိကဒါစဉ်းစားထားကြရင်တော့ကောင်းမှာထင်တယ်ဗျဟုတ်ကဲ့ပါအဲဒါကတော့ကျွန်တော်တို့စီရေးခြေနေတွေပေါ့အခုတခါကျွန်တော်ဒီနိုင်ငံရေးဘက်သွားကြပါတယ်နိုင်ငံရေးဘက်မှာဆိုရင်အခုရက်ပိုင်းမှာဒီနိုင်ငံတကာဆက်ဆံရေးနိုင်ငံတကာမျက်နှာမှာစာမျက်နှာမှာဆိုရင်ဒါမကြခင်ရပိုင်းကကျွန်တော်တို့တွေ့ရတယ် NUG ရဲ့ဒီလူခွေဝင်ကြီးရတယ်နယူးဇီလန်မှာရှိတဲ့ဒီလွှတ်တော်နဲ့တွေ့တာတွေရှိတယ်နောက်တစ်ခုကဂျပန်မှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒေါက်တာဇော်ဝေဆိုးဦးဆောင်ပြီးတော့ဗောနော် NUG အဖွဲ့တွေရောနောက် IAO အဖွဲ့အချို့နေဗောနော်ဂျပန်တာဝန်ရှိတဲ့သူတွေတွေ့တယ်နောက်တစ်ချိန်တည်းမှာတောင်ကိုရီးယားနိုင်ငံမှာလည်းဒေါ်စင်မောင်အောင်အဲ့ဒါဦးတစ်ထွန်နိုင်တို့အပါဝင်ဗောနော်အဲ့တော့အဲ့ဒီမှာလည်းဒီတောင်ကိုရီးယားမှာရှိတဲ့နိုင်ငံရေးအင်အားစုတွေနော်နိုင်ငံရေးပါတီတွေဒါတွေနဲ့တွေ့တာရှိတော့အော်မေးချင်တာကနိုင်ငံတကာစာမျက်နှာမှာအဲ့လိုကျွန်တော်တို့ဒီတော်လှန်ရေးဘက်ကပေါ့နော်အင်အားစုတွေရဲ့တွေးဆမှုတွေရဲ့အဓိကပြန်ပြီးတော့ဟိုရလက်ကဘာတွေဖြစ်လာနိုင်လဲနှွေဦးတော်လှန်ရေးအပေါ်မှာဘယ်လောက်ထိပေါ့နော်ကျွန်တော်တို့မျှော်လင့်လို့ရမှာလဲနိုင်ငံတကာမျက်နှာစာမှာတော့ဒါတော်တော်လေးကိုကြီးမားတဲ့အပြောင်းအလဲတွေဖြစ်ပေါ်နေပြီလို့ပဲပြောရမှာပဲဘာလို့လဲဆိုတော့မြန်မာနိုင်ငံရဲ့အနာဂတ်ကိုနော်ဘယ်သူတွေကအဆုံးဖြတ်ပေးမှာလဲဘယ်သူတွေကတကယ် stake holder တွေလဲပေါ့နော်ဒါကိုနိုင်ငံတကာကတော်တော်လေးဒါနားလည်လာတဲ့သဘောဖြစ်တယ်တော့တစ်ချိန်တစ်ခါတော့ဆိုရင်တော့ဗျာဒါတော်လန်ရေးစတဲ့အချိန်တုန်းကတော့ဒါဒီအကြမ်းဖက်စစ်တပ်ကိုပဲဒါသူတို့ကဖယ်လို့မရဘူးဆိုတဲ့အနေအထားမျိုးနဲ့စဉ်းစားခဲ့ကြတယ်။သူကဖယ်လို့မရတဲ့ stakeholder အဖြစ်နဲ့ရှိနေသေးတယ်ပေါ့ဗျာနော်။ဒါပေမဲ့အခုနောက်ပိုင်းတစ်ဖြည်းဖြည်းနဲ့ကြာဘာဖြစ်လာလဲဆိုတော့နားလည်လာပြီ။နော်တိုင်းပြည်မှာတကယ်အရေးကြီးတဲ့ stakeholder တွေက NUG ဖြစ်တယ်၊ IAO တွေဖြစ်တယ်။ဒါကိုနားလည်လာပြီ။နားလည်တဲ့အခါမှာကျွန်တော်တို့ကတွေးဆုံနေဆွေးနွေးတယ်။အခုတွေးဆုံဆွေးနွေးတော့ဒါပို့တဲ့ action တွေပေါ့နော်။ action တွေလည်းချိုးနေရာတွေမှာရှိနေပြီ။အခုဂျပန်ဆိုရင်လည်းဒီထက်ပိုတဲ့ဒီတွေ့ဆုံဆွေးနွေးမှုရဲ့နောက်မှာပေါ့နော်ဒီထက်ပိုတဲ့ပူးပေါင်းဆောင်ရွက်မှုတွေနော် NUG နဲ့ပဲဖြစ်ဖြစ် EAO နဲ့ဖြစ်ဖြစ်ဒါတွေကဆက်ပြီးတော့ဒါရှိလာမယ့်အနေအထားတွေဖြစ်တယ်ပေါ့နော်အဲ့တော့ပြောချင်တာကဒီဂျပန်စစ်တပ်ခါမြန်မာနိုင်ငံအနာဂတ်ကိုဖန်တီးမယ်လို့မဟုတ်တော့ဘူးဆိုတော့နိုင်ငံတကာကတော့ကောင်းကောင်းကြီးဒါနားလည်နေပြီအဲ့လိုနားလည်မှုရဲ့နောက်မှာလည်းပဲခုနကပြောတဲ့ NUG plus EAO တွေနဲ့တွေ့ဆုံဆွေးနွေးမှုတွေအဲ့တွေ့ဆုံဆွေးနွေးမှုရဲ့နောက်မှာအရှင်လေဒါတွေလည်းတဖြည်းဖြည်းနဲ့ဒါလာတော့မယ့်အခြေအနေလို့ကျွန်တော်တို့ကသုံးသပ်လို့ရတယ်ပြောလို့ရတယ်အဲ့အမှာကျွန်တော်တို့ခုနကပြောတဲ့ဆိုင်တော်တော်ဇော်ဝေဆိုးသွားတယ်ဂျပန်ကိုအဲ့လိုပဲဒေါ်စင်မောင်တို့ဥတင်ထွန်းနိုင်အောင်လဲဒါကိုရီးယားသွားနေတာရှိတယ်ပြီးတော့ဆရာဥအောင်မျိုးမင်းဆိုရင်လည်းပဲဒါသွားတယ်ပေါ့နော်နယူးဇီလန်ကိုသွားတယ်ပေါ့နော်အဲ့တော့သွားတဲ့အခါတိုင်းမှာလည်းကျွန်တော်တို့ကတွေးဆုံတင်တွေးဆုံတိုက်တဲ့သူတွေနဲ့ကျွန်တော်တို့အကုန်လုံးကျွန်တော်တို့တွေ့တယ်အဲ့ဒါပေမဲ့တချို့တော့တွေးဆုံမှုတွေကတော့ဒါသတင်းထုတ်ပြန်လို့မရတဲ့အခြေအနေမျိုးဖြစ်တဲ့တကြောင်မလို့သတင်းထုတ်ပြန်တာမျိုးတွေတော့မရှိတဲ့အနေအထားတွေလည်းဒါတွေတော့ဒါရှိတယ်ပေါ့နော်ဒါပေမဲ့လည်းအကုန်လုံးကတော့တွေးဆုံနေတွေးဆုံလိုက်တဲ့သူတွေနဲ့တွေ့ပြီးတော့ကျွန်တော်တို့အနာဂတ်အတွက်ပေါ့နော်အနာဂတ်အတွက်ဘယ်လိုတွေပူးပေါင်းဆောင်ရွက်ကြအောင်လဲဘယ်ဘာတွေကိုကျွန်တော်တို့အတူတူကလုပ်ကြအောင်လဲအထူးသဖြင့်တော့ဗျာဒါပြည်သူတွေလိုလားနေတဲ့နော် Federal Democracy ပြည်အောင်စုကိုထူထောင်မှုဒီအကြမ်းဖက်စစ်တပ်ကိုဒါအမြင့်ဖြတ်ဖို့ဒီလိုကိစ္စတွေမှာနော်ကျွန်တော်ဘယ်လိုပုံစံမျိုးနဲ့ပူးပေါင်းဆောင်ရွက်မလဲဆိုတဲ့ကိစ္စတွေလည်းကျွန်တော်အများကြီးဒါတွေကိုဒါဆွေးနွေးပြတဲ့အခြေအနေရှိပါတယ်အဲ့တော့ဟိုပြောရမယ်ဆိုရင်တော့ဒါကျွန်တော်တို့ကအကြမ်းဖက်စစ်တပ်ကိုဒါဖက်ပေါင်းဆောင်ကနေဖိအားပေးနေတဲ့အနေအထားပဲအဲ့အမှရှေ့မှာကျွန်တော်တို့ပြောခဲ့တာစီရေးဖိအားတွေအများကြီးရှိနေသလိုတစ်ဖက်မှာလည်းကျွန်တော်ဒီနိုင်ငံတကာရေးရမှာလည်းပဲတကယ်ကိုပဲဖိအားတွေအများကြီးကျွန်တော်ဆက်လက်ပြီးတော့ဒါပေးနေတဲ့အခြေအနေဖြစ်တယ်ဖြစ်တဲ့အခါမှာလည်းတိုးတက်မှုတွေကတော့ခုနကပြောသလိုစစ်တပ်ကိုတဖြည်းဖြည်းနဲ့ပယ်လာပြီးတော့ဒီဘက်ကတော်လိုင်းအင်အားစုတွေဘက်ကိုတဖြည်းဖြည်းနဲ့နှီးလာတဲ့အခြေအနေတွေကျွန်တော်တို့ဒါရောက်လာပြီပေါ့နော်မကြခင်မှာလည်းဒီပြောဆိုမှုတွေရဲ့စကလုံးတွေရဲ့နောက်ွယ်ကလှုပ်ရက်တွေနော်အလုပ်တွေဒါတွေကိုလည်းပဲဒါပြည်သူတွေအနေနဲ့မျှဝါထင်ထင်မြင်ရတော့မယ်လို့ကျွန်တော်ကတော့ပြောချင်ပါတယ်နိုင်ငံကြီးနဲ့တဆက်သေးပေါ့နော်ကျွန်တော်တို့အခုဒီရပိုင်းမှာသတင်းတစ်ခုကြားရတာဒီတရုတ်ကုမင်းဆွေးနွေးပွဲပြန်ဆတယ်ဆိုတဲ့ကိစ္စပေါ့အဲ့တော့ဒီစစ်ရှုံးတဲ့စစ်တပ်ကခံမှန်းရတာပေါ့နော်စစ်တပ်ရမှာသူတို့တော်တော်ကြောက်လာတဲ့သဘောရှိတယ်ဆိုတော့ဒီအပြစ်ရဆေးရီပုံစံမျိုးကိုသူတို့ဒီဟာကိုတရုတ်ကိုလည်းချင့်ကပ်ပုံပေါက်လို့ပေါ့နော်နောက်တရုတ်ကလည်းဒီပုံမှာဝင်ပြီးတော့ပါဝင်လာတဲ့အခြေအနေတွေ့ရတယ်ဆိုတော့
မကြခင်မှာဒီဒီတရုတ်ရဲ့ဖိအားကြောင့်ပေါ့နော်အပြည့်ရဲ့စေရေးအခြေအနေတွေဖြစ်လာနိုင်ရရှိလာဖြစ်လာနိုင်ရောကျွန်တော်တို့ဒီတော်လှန်ရေးအပေါ်မှာဘယ်လို impact ရှိနိုင်လဲပေါ့ဒီတရုတ်ရဲ့လုပ်ရက်ကတော့ဗျာနော်ဒီအင်ရှင်တွေကိုလက်နက်ပြချင်းချောက်မောင်းထုတ်ပြီးတော့အင်ဥကန်တတ်ထိုင်နေတဲ့ခြံဆောင်နဲ့အမွေခွဲခိုင်းနေတဲ့ပုံစံမျိုးဖြစ်နေတယ်ဗျာနော်ဒါကြီးကတော့တော်တော်လေးအဆင်မပြေဘူးနော်အဆင်မပြေဘူးအဲ့တော့ဘာဖြစ်လဲဆိုတော့ဒါကျွန်တော်တို့အများအားပြောရတယ်နော်ကျွန်တော်ကိုမင်းကိုနိုင်လေไอ้กิสาตูอเมียပြောတယ်ပေါ့เนาะဒီလက်ရှိအခြေအနေကတိတ်ရှင်းတယ်เนาะအိမ်တိမ်မှာအင်ရှင်တွေရှိတယ်เนาะခုနခြံဆောင်အောင်မဲ့တာဝန်ရှိတယ်ခြံဆောင်လည်းရှိမှာပေါ့ဒါပေမဲ့ तू ကလက်နက်ကင်နားတယ်ချိန်ချောက်ပြီးတော့အင်ရှင်တွေကိုမောင်းရှာတယ်เนาะပြီးတော့ तू သားလည်းဒီအိမ်ကြီးကိုအုပ်ဆိုးမယ်ဆိုတဲ့ပုံစံမျိုးနဲ့လုပ်နေတယ်အဲ့တော့ဒီခြံဆောင်ကိုကျွန်တော်တို့ကိုယ့်နေရာကိုပြန်သွားဖို့ကျွန်တော်တို့အားလုံးကဒါစူးစမ်းနေတဲ့အခြေအနေပေါ့เนาะအဲ့အခြေအနေမှာအဲ့ခြံဆောင်တွေဘယ်တူတေးချပါဆိုတာလာပြောတာကြီးကတော့တော်တော်လေးကိုအဆင်မပြေဘူးเนาะမြန်မာနိုင်ငံရဲ့အခြေအနေကိုတော်တော်လေးကိုလိလူရှုတယ်ပြည်သူတွေရဲ့စံနာကိုဒါလိလူရှုတယ်လို့ပဲပြောရမှာပဲပေါ့နော်အဲ့တော့ဘာဖြစ်လဲဆိုတော့ဒါပေမဲ့လည်းပြဿနာကခုနကအိမ်ကြီးချင်းဆိုတာကလည်းနော်ကျွန်တော်တို့ကရှောင်လိုက်လို့မရတဲ့အနေအထားမျိုးတွေဖြစ်တဲ့အခါကျတော့ခုနကအိမ်နေဆက်တဝိုက်မှာလည်းပဲဒီချိစက်နေတဲ့တိုင်းရင်းသားတော်လိုင်းအင်အားစုတွေနဲ့ဒီအိမ်ကြီးချင်းတွေနဲ့ချိစက်မှုတွေကလည်းအများကြီးရှိနေတာပေါ့နော်အဲ့တို့ကြောင့်လို့မလွဲမရှောင်တာပဲနဲ့ကျွန်တော်တို့ကတွေ့ရတယ်ဆွေးနွေးရတယ်ဆိုတဲ့ကိစ္စတွေတော့ဒါရှိလာတဲ့အနေအထားပေါ့နော်အရှိလာတဲ့နေတာဒါပေမဲ့လည်းမြောက်ပိုင်းသုံးပေါ်အနေနဲ့ကတော့ဒါတချို့လည်းအပြစ်ခတ်ရက်ဆဲပြီးတော့ကိုယ့်ရဲ့နေမျိုးကိုထူထောင်နေတာတွေဒါလုပ်နေတာရှိတယ်။အဲဒါပေမဲ့လည်းရခိုင်ကတော့ဒါအခုချိန်ထိဆက်ပြီးတော့ဒါတိုက်ပွဲတွေဒါဆင်နွှဲနေတဲ့အနေအထားမျိုးဖြစ်တယ်ပေါ့နော်။အဲ့တော့ဘာဆက်ဖြစ်မလဲဆိုတာတော့ကျွန်တော်တို့ကတော့အတိအကျတော့ကျွန်တော်လည်းမသိဘူး။ပြောလည်းမပြောနိုင်ဘူး။ဒါပေမဲ့လည်းအားလုံးမှာကနော်ပြန်လေ့လာကြည့်ပါနော်။ညီနောင်သုံးပေါ်ရဲ့ထုတ်ပြန်ချက်တွေပြန်လေ့လာကြည့်ပါ။ပြန်လေ့လာကြည့်တဲ့အခါမှာကျွန်တော်တို့တွေသူတို့ဒေတာကိုဒေတာလေးတခုလည်းအတွက်လောက်တာမဟုတ်ဘူး။မြန်မာနိုင်ငံလုံးလွတ်မြောက်ရေးမြန်မာနိုင်ငံမှာ Federal Democracy ပြည်အောင်စုထူထောင်နိုင်ရေးနောက်ဒီအကြမ်းဖက်စစ်တပ်ကိုအမြင့်ဖြတ်နိုင်ရေးဆိုတဲ့ရည်မှန်းချက်တွေနဲ့သူတို့စခဲ့ကြတာ1027ကိုစခဲ့ကြတာအော်ဒါဆိုခဲစီမြဲနေတာတိုင်းသားလူမျိုးတွေဆိုတာကဒါဘယ်တော့မှကိုယ်စကားတွေကိုမေ့ပြကြရလို့မဟုတ်ဘူးအဲ့တော့အခြေအနေရဒီလိုပါလို့မရရင်တော့ဘယ်လိုပါမလဲဆိုတဲ့စဉ်းစားချက်တွေပေါ့နော်စဉ်းစားချက်တွေနောက်ကျွန်တော်တို့ဒါလှုပ်ဆောင်ချက်တွေဒါတွေကတော့ရှိနေမှာပဲနောက်အဲ့တော့ကြောင့်ကျွန်တော်တို့ကတော့အာတရုတ်ရဲ့ PR တွေရှိလာနိုင်တယ်ရှိလဲရှိနေတယ်အဲ့ဒါကြောင့်မလို့တွေ့ရဆုံးရတာရှိမယ်။အပြင်ဘလို့သဘောတူညီချက်တွေရလဲပေါ့။ဒါတွေကိုလည်းလေ့လာဖို့လိုတယ်။တွေ့တဲ့ဆုံတဲ့အတိုင်းကျွန်တော်တို့ကကောင်းသောတွေ့ဆုံခြင်းတွေဟုတ်ချင်မှာဟုတ်တာလေနော်။အဲ့တော့ဒီဒီအရာတွေစောင့်ကြည့်ရအောင်ပါပေါ့နော်။ဘာဒီလိုတွေ့ဆုံမှုကနေပြီးတော့ဘာရလက်တွေထွက်လာမလဲ။အဲ့အဲ့ရလက်တွေရောဒေါ်လာအိတွက်ဘလောက်တက်ရောက်မှုရှိမလဲဆိုရင်တော့ကျွန်တော်ကကတော့ပြောသလိုပဲ။ဒေါ်လာအိတွက်တော့ကျွန်တော်တို့ကတိတ်ပြီးတော့ထူအဲဒါကိုစိုးရင်မှုမရှိဘူး။မရှိဘူး။တနည်းနည်းနဲ့တော့ဒေါ်လာအိမှာနော်။သူတို့ပြောခဲ့တဲ့ဇာတ်အတိုင်းတနည်းနည်းတော့ဆက်ပြီးတော့ဒါပါဝင်နေဦးမယ်လို့ကျွန်တော်တို့အပြည့်အဝယုံကြည်တယ်။အဲ့လိုပဲဒီမြောက်ပိုင်းညီနောင်သုံးဖော်နေမကောက်အခြားသောကျွန်တော်တို့ဒါ K3C ကိုနောက်အခြားသောဒေါ်လိုင်းအင်အားစုတွေဆိုတော့တဖြည်းဖြည်းနဲ့အချိန်နေမှာကိုနားလဲပြီးတော့ဒေါ်လိုင်းထဲမှာပို့ပြီးထဲဝင်ပါဝင်လာတဲ့အချိန်တွေရှိရယ်ပေါ့နော်။အဲ့တော့ကြောင့်မလို့ဒါဒေါ်လိုင်းအေးကတော့အရှိန်ဟုံမပြတ်ဒီတိုင်းပဲဆက်ပြီးတော့ကျွန်တော်တို့ဒါအနိုင်ရတဲ့အထိဆက်သွားနေဦးမယ်လို့ပဲဒီလိုပဲတုံ့သက်ချင်ပါတယ်။နောက်တစ်ခုကဒီကျွန်တော်တို့ပြည်သူတွေဒီရက်ပိုင်းမှာစိတ်ဝင်စားတဲ့သတင်းတစ်ခုရှိပါတယ်။အဲ့ဒါတော့ကျွန်တော်တို့ဒီလူလူခေါင်းဆောင်ဒေါက်ဆန်စုကြည်ရဲ့သတင်းနဲ့ပတ်သက်ပြီးတော့ဗော။ဟိုမကြခင်ရပိုင်းရတယ်ဒီကမ္ဘောဒီးယားဝန်ကြီးချုပ်ဟောင်းဟွန်ဆင်ကဒီစစ်ကောင်းဆောင်နဲ့တွေ့တဲ့အချိန်မှာအဲဒီတွေ့ခွင့်ဒေါက်ဆန်စုကြည်နဲ့တွေ့ခွင့်တောင်းနေဆိုတဲ့သတင်းတွေ့ရတယ်ဗောနော်။အဲ့ဒါပြီးနောက်ပိုင်းမှာအခုရပိုင်းမှာဗောနော်ဒေါက်ဆန်စုကြည်ကိုနေရာရွှေပြောင်းထားတယ်ဆိုတဲ့သတင်းတွေလည်းထွက်လာတာရှိတဲ့ခါကျတော့အဲ့ဒီအပေါ်မှာကိုနေဖုန်းတို့အနေနဲ့အဲဘာတွေသိထားတာရှိမလဲဗော။ဩပထမအောင်ဆုံးပြောချင်တာတော့ဒီအဲ့ဒီနဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်တို့ရဲ့နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်နဲ့ပတ်သက်ပြီးသူ့ကိုနေရာရွှေ့ပြောင်းနေဆိုတဲ့ကိစ္စတွေကကျွန်တော်ဘာမှ confirm လုပ်လို့မရသေးဘူးတီးပြလို့မရသေးဘူးပေါ့နော်တီးပြလို့မရသေးဘူးဘယ်နေရာမှာရှိနေရဲဆိုတာလဲကျွန်တော်တို့ကအတိအကျကျွန်တော်တို့သိနေတဲ့အခြေအနေမဟုတ်ဘူးပေါ့နော်အဲ့ဒါလေးတစ်ခုပြောချင်တယ်သူတို့ထုတ်စီခြင်းတဲ့သတင်းကိုပဲသူတို့ရဲ့အနှားပါးစပ်တွေအချို့ကနေပြီးတော့ဒါထုတ်ခိုင်းနေဆိုတဲ့သဘောလောက်ပဲကျွန်တော်ရှိနေသေးတာပေါ့နော်ဒါကလည်းဗျာနော်ရှေ့မှာလည်းတောက်လျှောက်ပါပဲနော်ရှေ့ကအာနာရှင်ဆက်ဆက်လဲရေးကြုံတဲ့အခါမှာဒီကျွန်တော်တို့ရဲ့ခေါင်းဆောင်ကိုပဲကျွန်တော်တို့ဒီလိုမျိုးဟိုတွေးဆောင်ဆွေးနွေးတာမျိုးတွေเนาะနောက်ပြီးတော့ဒီဓာတ်ပုံလေးเนาะဓာတ်ပုံဟိုဘယ်လိုခေါ်မလဲဒီပလိုမေစီပေါ့เนาะဓာတ်ပုံလေးထုတ်ပြလိုက်တာတော့ဒါမျိုးလေးတွေလုတ်ခဲ့တာရှိတယ်လीเนาะအဲ့တော့ဒီကြံဖက်မင်းအွန်လိုင်းကတော့ဒါအရင်စစ်အာနာရှင်တွေထက်တော်သူကပူဆိုးတယ်အခုချိန်အထိအန်တီအတန်လည်းမထုတ်သေးဘူးအန်တီဓာတ်ပုံလည်းကျွန်တော်မမြင်ရသေးဘူးเนาะအန်တီနဲ့ပတ်သက်တဲ့အန်တီတစ်ခုထွက်ပြောတယ်ဆိုတော့ကျွန်တော်မသိရဘူးအန်တီနဲ့ပတ်သက်ရင်ကျွန်တော်တို့မှတ်မှတ်ရကျွန်တော်နှစ်ခုပေါ့เนาะအဲတစ်ခုကတော့ဒါဒီ time to do with the joke เนี่ยဒါတွေ့ရဆိုပြီးအဲသူကိုယ်တိုင်ကပြောတယ်ဆိုတဲ့ကိစ္စရှိခဲ့တယ်။အပြင်နောက်တစ်ခုကတော့ camp ကြီးကိုကျွန်တော်တို့ဒါစာပို့တယ်ဆိုတဲ့ဟာလေးဒါဒီလောက်ပဲကျွန်တော်တို့ရတယ်။အဲ့ထပ်ပို့တဲ့ကျွန်တော်အန်ဒီရဲ့အတန်အန်ဒီရဲ့ဓာတ်ပုံအန်ဒီရဲ့
video ဘာတစ်ခုမှကျွန်တော်တို့တွေ့ရခြင်းမရှိသေးဘူးပေါ့နော်ဒါကျွန်တော်တို့ကောင်းဆောင်တဲ့ပတ်သက်ပြီးအဲ့တော့အချိန်တွေရတာကျွန်တော်တို့အနေနဲ့ပြောရမယ်ဆိုရင်တော့အပို့ပြီးတော့ဆိုရင်ဆရာအချိန်တွေလို့ကျွန်တော်တို့ကပြောရမယ်အရင်တော့မှဒါအချိန်အောင်ခုထဲမှာရှိနေတယ် location ကျွန်တော်တို့သိရတယ်ပေါ့နော်အခုကဘယ်နေရာမှာထားနေရဲဆိုတာဘယ်သူမှလည်းအတည်ပြုပြီးပြောမထားဘူးအဲ့တော့အချိန်တွေကပို့ပြီးတော့ဒါဆိုရင်ဆရာကောင်းတဲ့အချိန်တွေလို့ကျွန်တော်ကပြောခြင်းတယ်နောက်တစ်ခုကတော့ ဒါသူတို့လိုတယ်လိုသလိုကျွန်တော်တို့ကင်ပြီးတော့ကစားလို့ရတယ်ဖဲတစ်ချက်မဟုတ်ဘူးဗျာနော်ဒါတို့နားလည်ဖို့လိုတယ်တော့အဲ့တော့ဘာဖြစ်လို့လဲဆိုတော့ဒေါ်စန်းစုကြည်ဆိုတာတကယ်ကိုပြည်သူလူတရက်လုံးကဒါလေးစားတံမိုးထားချစ်ခင်ရတယ်နောက်ပြီးတော့အသိဉာဏ်ပညာမေတ္တာတရားနဲ့ပြည့်ဝတယ်မြို့သမီးတယောက်ဖြစ်တယ်နောက်ပြီးတော့လက်ရှိအခြေအနေအရကျွန်တော်တို့ပြောရမယ်ဆိုရင်လေဒီရှောင်းတန်းရဲ့သ
ရတာမဟုတ်ဘူးဒါတော့တင်းပြည့်ကြက်ပြည့်ဒီမိုကရေစီလည်းမဟုတ်သေးဘူးဒါတော့မှပြည်သူကနော်ဒီဒီမိုကရေစီရဲ့အနှစ်သာရကိုနားလည်သဘောပေါက်ပြီးတော့ဒီဟာကိုလုံးဝလက်မခံဘူးဆိုတဲ့ကိစ္စကိုသူမှအားရတယ်ဆိုတဲ့ဟာကိုဒါရှောင်းတန်းထက်ကြီးဟာတွေ့ရပေါ့နော်အဲ့တော့ပြောချင်တာကကျွန်တော်တို့နားလေလက်ခံထားတာတော့ကျွန်တော်တို့တွေလည်းအပြင်မှာကျွန်တော်တို့တွေတော်လှန်ရေးကိုကျွန်တော်တို့ဆင်နွှဲနေတယ်အဲ့လိုပဲပြည်သူတွေရာလည်းပဲเนาะတကယ်ကိုပဲရှိသမျှပစ္စည်းဥစ္စာအိုးအိမ်အစီအစဉ်အကုန်လုံးကျွန်တော်တို့အဆုံးရှုံးခံပြီးတော့ဒီတော်လှန်ရေးကိုနိုင်အောင်လုပ်မယ်ဆိုတဲ့စိတ်နဲ့ပြည်သူတွေကလည်းဆင်နွှဲနေတယ်လို့ကျွန်တော်တို့ရဲ့ခေါင်းဆောင်လူလူခေါင်းဆောင်ကလည်းပဲအကျဉ်းအောင်တွေကနေအခုချိန်အထိဒါကြံ့ကြံ့ခံပြီးတော့တော်လှန်ရေးနဲ့အတူပြည်သူနဲ့အတူရှိနေတယ်လို့ပဲကျွန်တော်ဒီလိုပဲရှုံးကြည့်တယ်ကိုယ်တော်စဉ်းစားကြည့်ပါရိုးရိုးလေးပဲဒီကောင်းလေးလည်းအဒီနဲ့တွားပြီးမညှိဘူးဆိုတာမဖြစ်နိုင်ဘူးနော်ညီမပဲတွေ့ကြတွေ့ဆုံပြီးတော့ဟိုဆိုလိုတာကတားပေးပါအောင်ရက်ပေးပါအောင်ဆိုတော့လုံမှာပဲနော်ဒါပေမဲ့အခုချိန်ထိကျွန်တော်တို့ခေါင်းဆောင်ကတော်လန်အင်းနဲ့အတူပြည်သူနဲ့အတူရှိနေသေးလို့ဒါနော်ဒီကောင်းလေးလိုချင်တဲ့နော်စကားမျိုးဒီကောင်းလေးလိုချင်တဲ့အခြေအနေမျိုးကျွန်တော်တို့ခေါင်းဆောင်ကမရှိရှိမနေလို့ဒါဒီကောင်းလေးအခုချိန်ထိဒီကောင်းလေးထုတ်မရှိုးသေးတာရှင်းရှင်းလေးပဲအဲ့တော့ကျွန်တော်ကအဲ့လိုအပြေအဝကျွန်တော်တို့ယုံကြည်တယ်အဲဒါပေမဲ့လည်းတိတ်မကြခင်အချိန်မှာအခုကတော်တော်အကြက်တဲရိုက်နေပြီဗျာနော်စစ်တပ်ကတော်တော်အကြက်တဲရိုက်နေပြီအတက်တက်တွင်းမှာလည်းပဲချင်းနေရတော့မကောင်းတော့ဘူးချင်းနေမှန်းတော့ဘူးเนาะငါတို့တွေတခုခုတော့လုံးမရတော့မယ်ဆိုရယ်စဉ်းစားချက်တွေကိုလည်းပဲတို့တွေစဉ်းစားလာနေပြီအဲ့လိုပဲတစ်ဖက်ကဖီအားတွေကလည်းပဲเนาะ ASEAN ရှိတယ်เนาะအဲ့လိုပဲအမေရိကတို့ EU တို့ရှိတယ်အဲ့လိုပဲတရုတ်ရှိမယ်ဒီလိုအကုန်လုံးလို့လို့ကလည်းเนาะတခုခုလုံးတော့အပြောင်းလဲလုံးတော့ဆိုရယ်ဖီအားတွေတို့တောက်လျှောက်ပေးနေပြီပေါ့เนาะအဲ့တော့မကြခင်အချိန်တခုခုမှလည်းပဲခုနကသုံးတရာပေါ့เนาะအပြောင်းလဲပေါ့ဒါဘာလို့လဲဆိုတော့ဒေါ်ဆန်းစုကြည်ကတော့ကျွန်တော်ရှေ့မှာပြောခဲ့တယ်လို့ဒီလူပေါ်မှာလွှမ်းမိုးမှုကြီးတယ်လူလူနဲ့သူမနဲ့ကြားထဲမှာရှိနေတဲ့တော့ကျွန်တော်တို့ဒီချိတ်ဆက်မှုကလည်းအင်မတန်မှကြီးရယ်ပေါ့နော်အဲ့တော့ဒါဒီဘောမှာတစုံတရာသူတို့အပြောင်းလဲလှုပ်တာမျိုးတွေလည်းဖြစ်ကောင်းဖြစ်လာနိုင်တယ်အဲဒါပေမဲ့လည်းအဲ့လိုဖြစ်လာလို့ကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့ဒေါ်လာရေးကြီးကကျွန်တော်တို့ရဲ့လမ်းကြောင်းတွေအကနေပြီးတော့ဒါတွေးဖယ်သွားမှာမဟုတ်ဘူးလို့ပဲဒီလိုအပြေအဝယုံကြည်ထားပါတယ်ဗျဒေါ်ဆန်းစုကြည်နဲ့တွေးခွင့်တောင်းတဲ့ဒီနိုင်ငံတကာခေါင်းဆောင်တွေတော်တော်များများရှိတယ်လို့ဟိုကျွန်တော်တို့သိရပါတယ်ဒါပေမဲ့တစ်ဖက်မှာဒီအကြမ်းဖက်စစ်တပ်ကဒီပြန်ကြားရေးကအဲဇော်ဘင်ထွန်ကတော့လုံးဝအစီအစဉ်မရှိဘူးလို့ပြောတယ်ပေါ့နော်ဆိုတော့ရှေ့မှာကိုနေဖုံးဆွေးနွေးခဲ့တယ်လို့ပဲသူတို့အခုချိန်မှာတော့ကိုဖီအားတွေစုံလာပြီဆိုတော့မကြခင်ပေါ့နော်ဒေါ်ဆန်းစုကြည်ကိုနိုင်ငံတကာခေါင်းဆောင်တူဦးပေါ့နော်ပေးတွေ့နိုင်ချင်ရှိတာဖြစ်နိုင်ပါလားဖြစ်နိုင်ချင်ရှိတယ်တွေ့နိုင်ချင်ရှိတယ်ဒါဇော်ဘင်ထွန်စကားကတော့ဗျာဒါပြောနေတယ်သူအချိန်တန်တုံးခွက်တစ်ခွက်တုံးခွက်တစ်ခွက်လေအချိန်တန်တော့လေသူဒါနိုင်ငံရေးမှာမဖြစ်နိုင်တာဘာမှမရှိဘူးဆိုစကားမျိုးလေသူပြောခဲ့ဘူးတော့ရှိတာပေါ့နော်ရှိတဲ့အခါကျတော့အချိန်ကြားလေဩဒါဒီလိုမျိုးငါပြောခတာဘူးလေဆိုတာမျိုးနဲ့ပေါ့နော်ဖြစ်လာတယ်ဆိုတာမျိုးလေဖြစ်နိုင်တာပဲပေါ့နော်အဲ့တော့ဟိုဆိုလိုတာကတော်တော်လေးတော့အကြက်တဲတွေ့နေတဲ့အချိန်မှာတော့နော်ကျွန်တော်တို့ခေါင်းဆောင်နဲ့အဲ့လိုတစုံတရာကျွန်တော်တို့တွေ့ဆုံတွင်ပေးတာမျိုးတွေဒါဖြစ်နိုင်ပါတယ်ဖြစ်နိုင်ပါတယ်ဒါပေမဲ့လေအဲ့အခြေအနေမှာအဲဘာတော်လိုက်အခြေအနေကဘယ်လိုပုံစံမျိုးပြောင်းလဲသွားမလဲဆိုတဲ့ဟာကတော့เนาะကျွန်တော်တို့ကတော့အပြေအဝယုံကြည်တယ်ကျွန်တော်တို့အနေနဲ့ကတော့ဒါကကျွန်တော်တို့လမ်းကြောင်းကနေပြီးတော့ပေါ့เนาะတွေ့ဖယ်သွားမယ်အခြားသောတစ်ခုကိုတော့ဒါရောက်သွားတဲ့အကြောင်းမရှိဘူးလို့ပဲအပြေအဝယုံကြည်ထားပါတယ်ဗျကျေးဇူးတင်ပါတယ်ဗျဟုတ်ကဲ့ပါဝေဥမန်ကူကောများအစီအစဉ်ကိုစောင့်မျှော်ကြည့်ရှုနေကြတဲ့မိဘပြည်သူများအနေနဲ့လည်းပဲနောက်လာမယ့်အပတ်စဉ်တွေမှာຫນွေဦးတော်လန်ရေးကြီးအတွင်းမှာဖြစ်ပေါ်နေတဲ့တော်လန်ရေးစီးနိုင်ငံရေးစတဲ့အခြေအနေတွေကိုစုစည်းသုံးသပ်ဆွေးနွေးတင်ဆက်ပေးနေတဲ့ PPTV ရဲ့ຫນွေဦးမှန်ကူကများအစီအစဉ်ကိုစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းလိုပါတယ်အစီအစဉ်ကိုအစအဆုံးကြည့်ရှုပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ tomorrow အားလုံးရဲ့ရွေးဆက်တဲ့လူငယ်တွေကိုစစ်ကြုံဘဝသွတ်သွင်းမှုစ조사တဲ့လုပ်ရက်ကိုကိုတက်နိုင်တဲ့နည်းနဲ့ဝိုင်းဝန်းဆန့်ကျင်ကြဖို့အာမစစ်သားစုဆောင်းမှုဆန့်ကျင်တိုက်ဖျက်ရေးလူမှုလှုပ်ရှားမှုလက်မှတ်ထိုးကမ်ပိန်းမှာကျမတို့မိဘပြည်သူတွေပါဝင်နိုင်အောင် petition မှာပါဝင်လှုပ်ဆောင်ပြီးအစဉ်အဆက်ကိုရှင်းပြပါရစေရှင်
မြန်မာပြည်တွင်းမှာဆိုရင် VPN ကိုအရင်ဖွင့်ပါ change.org ဆိုတဲ့ link ကိုသွားပါပထမဆုံးဘာသာစကားကွဲပြားနိုင်တာကြောင့်အောက်ဆုံးကိုသွားပြီးဘာသာစကားကိုအင်္ဂလိပ်ဘာသာစကားဖြစ်အောင်ပြင်လိုက်ပါနော် sign the petition ဆိုတဲ့အနီးကွက်ကိုနှိပ်ပါကို့အမည်ကိုနှစ်ပိုင်းခွဲပြီး first name နဲ့ last name နေရာမှာထည့်ပါပြီးရင်ကို့မှာရှိတဲ့ email လိပ်စာတစ်ခုခုကိုထည့်ပါပြီးရင်ကိုနေတဲ့မြို့နာမည်ကိုထည့်ပါကိုနေတဲ့နိုင်ငံအမည်ကိုရွေးပါအဲ့ဒါတွေအကုန်ခေပြီးတဲ့အခါကိုထည့်ထားတဲ့နာမည်နဲ့ကိုရေးမဲ့မှတ်ချက် comment တွေကိုအခြားသူမမြင်စေချင်ဘူးဆိုရင် display my name and comment on this petition ဆိုတဲ့စာသားပေးကအမှန်ချက်လေးကိုတစ်ချက်နှိပ်ပြီးထုတ်လိုက်ပါ sign this petition ကိုနှိပ်လိုက်ပါ change.org ကအလုံးဝထက်မထက်နေလာရင်ထက်เสียမလို့ပဲ no i will share instead ကိုနှိပ်လိုက်ပါဒါကလှုပ်ရှားမှုကကောက်တာမဟုတ်ပဲ petition website ကကောက်တာဖြစ်ပါတယ် share မလားလို့လာမေးရင်လဲ skip for now ကိုနှိပ်ပြီးကြော်လိုက်လို့ရပါတယ်တချို့တွေကိုထည့်ထားတဲ့ email မှန်ဟုတ်မဟုတ်မေးရဲဝင်ပြီး confirm လုပ်ခိုင်းပါတယ်ကိုထည့်ထားတဲ့ email ကိုဝင်ပြီး change.org ကပို့တဲ့မေးထဲမှာ click here to confirm your signature ကိုနှိပ်ပေးလိုက်ပါဒါဆိုရင်ပါဝင်ဆန္ဒပြုခြင်းလုပ်ငန်းစဉ်အောင်မြင်သွားပါပြီရှငအတွင်းပြောကြားတော်လှန်ရေးစကားအစီအစဉ်စလိုက်ကြရအောင်ဗျာ။ဤသူຫນွေဦးတော်လှန်ရေးမှာကြာရနေရာကနေပူးပေါင်းဆက်ဆင်တိုက်ပွဲဝင်နေကြတဲ့တော်လှန်ရေးခေါင်းဆောင်တွေ၊တိုင်းရင်းသားခေါင်းဆောင်တွေ၊ဤသူအမှုပညာရှင်တွေနဲ့ကဏ္ဍအသီးသီးကတော်လှန်ရေးမျိုးဆက်တို့ရဲ့တပတ်တွင်းပြောစကားတွေကိုဒီအစီအစဉ်ကနေတဆင့် PPTV အဖွဲ့သားတွေကစူးစီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ပထမဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရနိုင်ငံတော်ယာယီတမရဒူဝါလက်ရှိလာရဲ့စကားနဲ့စတင်ပါတယ်။တမရကြီးပြောသွားတာကလက်ရှိခုခံတော်လှန်စစ်ကာလအတွင်းမှာစစ်ရေးအယလွတ်မြောက်ဒေသနဲ့စစ်ရေးအယထိန်းချုပ်ဧရိယာတွေအမြောက်များပေါ်လာပြီးဖြစ်ပါတယ်။အဲ့ဒီလိုဒေသတွေမှာကျွန်တော်တို့ဟာလက်တွေ့ကြတဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုတော်လှန်ရေးအခြေအနေနဲ့လိုက်ရောညီထွေဖြစ်အောင်ကျင့်သုံးနိုင်ကြဖို့အားပေးရမှာဖြစ်ပါတယ်။2024ခုနှစ်ဧပြီလ30ရက်နေ့မှာပြုလုပ်ခဲ့တဲ့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့အစည်းအဝေး15မြင်းဆောင2024မှာနိုင်ငံတော်ယာယီသမ္မတကအခုလိုပြောကြားသွားတာဖြစ်ပါတယ်။အဲ့ဒီအစိုးရအဖွဲ့အစည်းအဝေးမှာပဲပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကလည်းအခုလိုပြောကြားသွားခဲ့ပါဗျ။ခေတ်စနစ်တစ်ခုကနေတစ်ခုကိုပြောင်းဖို့စ조사ဆောင်ရွက်ရတဲ့အခါအမြဲတမ်းအခက်အခဲတွေနဲ့ကြုံတွေ့ရစမြဲဖြစ်ပါတယ်။တော်လှန်ရေးကာလစတင်စဉ်တုန်းကလည်းစတင်စဉ်အချိန်မှုအခက်အခဲအကျက်တဲတွေနဲ့ကြုံတွေ့နေရသလိုအခုလိုတဆင့်ပြီးတဆင့်စ조사ပြီးအောင်မြင်မှုစီရောက်ခံနေတဲ့အချိန်မျိုးမှာဆိုရင်လေတော်လှန်ရေးအင်အားစုတွေနဲ့ပြည်သူတွေကြားမှာဝေဝါးသွားစီမဲ့တည်င်းစကားတွေနဲ့သွေးခွဲတက်ရှုံမှုတွေကလည်းများတစ်ထက်များလာနေတာကိုအားလုံးလည်းသတိထားမိမယ်လို့မျှော်လင့်ပါတယ်။ဝန်ကြီးချုပ်ကြီးပြောသလိုများတစ်ထက်များလာတဲ့အကြမ်းဖက်စစ်အုပ်စုရဲ့သွေးခွဲတက်ရှုံမှုတွေကိုကျွန်တော်တို့အားလုံးသတိတရားအသိတရားတွေနဲ့ကြံ့ကြံ့ခံနိုင်ကြဖို့ကတော်လှန်ရေးအောင်ပွဲအတွက်အင်မတန်မှအရေးကြီးလာပါတယ်။ထပ်ပြီးပြောပြခြင်းတဲ့စကားတစ်ခုကတော့ကချင် Political Interim Coordination Team KP ဥက္ကဋ္ဌကြီးဆရာကြီးကျမကြာဒူးရှန်ကချစ်ချင်းတီစီမနှောမြေကမ်ပိန်းအတွက်တော်လှန်ပြည်သူတွေကိုပြောထားတဲ့ကျေးဇူးတင်စကားပါကျွန်တော်တို့အားလုံးသိရှိထားပြီဖြစ်တဲ့ဒီနေ့အာနာရှင်စနစ်ဆိုးကြီးကိုအပြည့်အပိုင်ချုပ်ငင်းပြီးမြေမြုပ်တဂျိုတိတိုင်အောင်နေမျိုးစုံနဲ့မဖြစ်မနေဝန်ဝုံပြတော့မှစ조사လှုပ်ဆောင်နေကြတဲ့အချိန်ခါလဲဖြစ်ပါတယ်ဒီလိုနေလန်ပေါင်းစုံနဲ့ဝန်ဝုံပြီးစ조사နေတဲ့ထဲကဒီနေ့ကတော့ဖြင့်ချစ်ချင်းဒီစီမတော်မြေကင်ပိမှာပြင်းပြတဲ့ခံယူချက်စိတ်ဓာတ်နဲ့အင်တိုက်အားတိုက်မအိပ်မနေဖြူစင်တဲ့ရေတနာမြစ်တာအပြင်ပါဝင်ကြတဲ့ NST အဖွဲ့သူဖွဲ့သားများ Fan Reserve များ NGO ပုဂ္ဂိုလ်ကြီးများအမှုပညာရှင်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်သူတို့
အဘိဘဝင်ကိုညီကြတဲ့ EOS များဒုတိယမကပြည်တွင်ပြည်ပမှာရှိတဲ့အလူရှင်များဇေတနာရှင်များအားလုံးကိုလည်းပဲအထူးကျေးဇူးတင်ပါတယ်မပါဝင်နိုင်သေးသောမိတ်ဆွေညီအစ်ကိုမောင်နှမများဒီလည်းပဲမေတ္တာအားဖြင့်ပါဝင်ဖို့ရန်အတွက်မေတ္တာရက်ခံအပ်ပါတယ်အားလုံးသည်ကျမ်းမာပျော်ရွှင်စွာနဲ့ငြိမ်းချမ်းခြင်းအောင်မြင်ပြီးဘဝသစ္စာကိုအစီအမံပိုင်ဆိုင်ခံစားနိုင်ကြပါစေလို့ဆန္ဒပြုပါတယ်အားလုံးကိုအထူးကျေးဇူးတင်ပါတယ်ကျေးဇူးကြယ်ကပါဆိုင်ချစ်ချင်းတီစီမနှောမြေကမ်ပိန်းကတော့ကချင်ပြည်နယ်ကတော်လှန်ရေးအင်အားစုတွေအတွက်ရည်ရွယ်ပြီးပြုလုပ်နေတဲ့ကမ်ပိန်းတစ်ခုဖြစ်ပါတယ်တော်လှန်ရေးခေါင်းဆောင်တွေအထူးသဖြင့် NUG ဝန်ကြီးတွေကိုဟိုနိုင်ငံရောက်နေပြီးဒီနိုင်ငံရောက်နေပြီးဆိုတဲ့အကြမ်းဖက်စစ်အုပ်စု Lobby Channel တွေရဲ့အခြေမြစ်မရှိတဲ့စွပ်စွဲချက်တွေကိုကာကွယ်ရေးဝန်ကြီးဦးရီမွန်ရဲ့တော်လှန်ရေးစကားတစ်ခုနဲ့အခုလိုညင်ကြသွားစေခဲ့ပါတယ်။ဒီလပိုင်းအတွင်းကျွန်တော်အနေနဲ့ဒေသစုံလှည့်လည်သွားလာပြီးမြေပြင်ရဲဘော်တွေနဲ့ဇက်တိုက်တွေ့ဆုံခဲ့တယ်။ကျွန်တော်အတွက်အံ့ဩဂုဏ်ရတာကစစ်ပုံကြုံမကတိုက်ရိုက်ခိုက်ရိုက်ကောင်းတဲ့တရင်တပ်ဖွဲ့တွေမြေပြင်မှာအမြောက်များရှိနေပြီဆိုတဲ့အချက်ဖြစ်ပါတယ်။အထူးသဖြင့်လက်နက်တပ်စင်မှုနဲ့တိုက်ပွဲအတွေ့အကြုံအားကောင်းတဲ့တရင်တပ်ဖွဲ့တွေဟာပိုပြီးစစ်ပုံကြတယ်။ပိုပြီးစစ်ရေးစစ်သွေးပြေးသွားတယ်ဆိုတာတွေ့ရတယ်။2024ခုနှစ်မေလ5ရက်နေ့မှာကြာရောက်တဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF တီထောင်ခြင်း3နှစ်ပြည့်တဝန်လွှာမှာအခုလိုထည့်သွင်းပြောကြားသွားတာဖြစ်ပါတယ်။နောက်ဆုံးအနေနဲ့ဖတ်ပြခြင်းနဲ့ဒေါ်လန်ရေးစကားတစ်ခွန်းကတော့ခေတ်ဆက်ဆက်ဒေါ်လန်ရေးတွေအတိုင်းမှာပြည်သူနဲ့အတူတသားတည်းရှိနေပေးခဲ့တဲ့88မျိုးဆက်ကြောင်းသားကောင်းဆောင်ကျွန်တော်တို့ဥပေါ်လို့ခေါ်ကြတဲ့ကိုမင်းကိုနိုင်ရဲ့စကားဖြစ်ပါတယ်။ဦးခင်မောင်စိုးရဲ့ဒေါ်လန်ရေးသမားများနဲ့စကားပြောခြင်းအစီအစဉ်မှာပြောသွားတဲ့စကားပါ။ဒီစကားကလည်းတော်လန်ရေးမှာတပြားသားမှမပါဝင်မကြိုးစားပါပဲဘေးထိုင်ဘူးပြောနေကြတဲ့သူတွေအတွက်တော့အရှိုက်ထိမှတည်ကြပါရယ်နှွေဦးတော်လန်ရေးဂျာစီဝတ်ထားပြီးကိုကိုကိုသွင်းဖို့ပဲ24နာရီပတ်လုံးကံ3ပါးနဲ့ကြိုးစားနေကြတဲ့သူတွေအဲ့လူတွေကိုကိုဘတ်သားတွေလို့ပြောလို့မရပါဘူးဒီတစ်ပတ်တော့ဒီအစီအစဉ်ကိုဒီမှာပဲရနာပါရစေနောက်ပတ်တွေမှာလည်းဘသူတွေကဘလို့တော်လန်ရေးစကားတွေပြောကြခဲ့တယ်ဆိုတာကိုကျွန်တော်တို့ PPTV အဖွဲ့သားတွေကစူးစီးတင်ဆက်ပေးဦးမှာဖြစ်လို့စောင့်မျှော်နားဆင်ကြဖို့ဖိတ်ခေါ်လိုက်ရပါတယ်။ကျွန်တော်မောင်သိန်းပါသူပေါင်းလို့ရှင်ဒီတစ်ပတ်အတွက်ဘဲတော်လိုင်းအဖွဲ့တွေကိုကူပြီးကြလှူပြီးကြပြီလဲရှင်သူရဲ့ကူကြမယ်လှူကြမယ်စီစဉ်ရနေတော်လန်ပြည်သူတွေရဲ့ဒီအခက်ခဲကိုတတ်နိုင်သမျှကူညီဖြည့်ဆည်းပေးကြပါတယ်တော်လိုင်းခီးရဲ့အရွေးတွေမှာအုတ်တချက်သဲတဲ့ဝင်းဖြစ်ကိုယ်တိုင်ပါဝင်ထွန်းစစ်နိုင်ဖို့ကူကြမယ်လှူကြမယ်ဟယ်လိုတော်လန်ပြည်သူပေါင်းလို့ရှင်ဒီတစ်ပတ်အတွက်ဘဲတော်လိုင်းအဖွဲ့တွေကိုကူပြီးကြလှူပြီးကြပြီလေရှင်ကူလဲကူချင်းလှူလဲလှူချင်းပဲမဲ့ဗမာဘလို့ကူရလှူရမလဲမသိဘူးဖြစ်နေရဆိုတော့စိတ်မပူပါနဲ့ချူတို့ရဲ့ကူကြမယ်လှူကြမယ်အစီအစဉ်ကနေတော်လန်ပြည်သူတို့ရဲ့ဒီအခက်ခဲကိုတတ်နိုင်သမျှအကူအညီဖြည့်ရှင်းပေးချင်ပါတယ်ဒီတစ်ပတ်ချူမိတ်ဆက်ပေးမယ့်ကမ်ပိန်းတွေကတော့စနိုက်ပါတွေရဲ့ကိုပိုင်ပွိုင်း308မှန်မြို့ပြစီတို့3တောင်ကမ်ပိန်းသွေးကျွေးနဲ့မြို့ပြရှိုးကန်းကမ်ပိန်းအစရှိရာတွေပဲဖြစ်ပါတယ်အခုတင်ဆက်ပေးမယ့်ကမ်ပိန်းတွေကကရင်ဒေသအညာဒေသနဲ့မြို့ပြပျောက်ကြားအဖွဲ့တွေစီကိုလိုအပ်တဲ့နေရာတွေကိုစီစဉ်သွားမယ့်ကမ်ပိန်းတွေပဲဖြစ်ပါတယ်ပထမအဆုံးတင်ဆက်ပေးမယ့်ကမ်ပိန်းကတော့စနိုက်ပါတွေရဲ့ကိုပိုင်ပွိုင်း308မှန်ကမ်ပိန်းပဲဖြစ်ပါတယ်ဒီကမ်ပိန်းက KNU KNLA တပ်မဟာ1 PDF တရင်နဲ့စနိုက်ပါအဖွဲ့ကပြုလုပ်တဲ့ပထမအဆုံးကမ်ပိန်းဖြစ်တယ်လို့လည်းသိရပါတယ်PDF တရင်နေစနိုက်ပါအဖွဲ့ကို2022ခုနှစ်အောက်တိုဘာလဆန်းမှာလေးစင့်ဖွဲ့စည်းခဲ့တာဖြစ်ပြီးတော့လက်ရှိအချိန်မှာတပ်မဟာတင်းနယ်မြေအတွင်းစနိုက်ပါမစ်ရှင်တွေပေါ်ဆောင်နေရလဲဖြစ်ပါရဲ့ရှင်။ခစ်ကိုပြောင်းဖို့ခေါင်းကိုပြစ်မယ်ဆိုတဲ့အတိုင်းအာနာယုဖက်တော်သားတွေရဲ့ခေါင်းကိုပြစ်ဖို့စ조사လေးခြင်းပြီးရန်သူစစ်ကြောင်းတွေကိုဖျက်တောက်ပိတ်ဆို့နေရလဲဖြစ်ပါရဲ့။စနိုက်ပါတွေရဲ့ကိုပိုင်ပွိုင်း308အိမ်မက်ကမ်ပိန်းကတော့စက်သိန်းပေါင်း600ရရှိဖို့မျှော်လင့်ထားတာပါ။စနိုက်ပါတပ်ဖွဲ့အတွက်လိုအပ်နေတဲ့ point 308စနိုက်ပါတွေ
rifle တလက်နဲ့ဆက်ဆက်ပစ္စည်းတွေခဲယမ်းတွေဝယ်ယူဖြစ်တင်နိုင်တဲ့အတွက်ရည်ရွယ်လှုပ်ဆောင်နေရလည်းဖြစ်ပါတယ်။ကမ်ပိန်းကာလကို April 3ရက်ကနေ May 18ရက်ထိ45ရက်တိတိပြုလုပ်ပေးသွားမှာဖြစ်ပါတယ်။ Sniper တွေရဲ့ကိုပိုင် point 308 aim map အတွက်ကုမဲလှူမဲဆိုရင်သူတို့ရဲ့ page ကနေဆက်သွင်းနိုင်ပါတယ်ရှင်။အညာဒေသမှာအကျန်းဖက်စစ်တပ်ကိုချိန်မုံနေတဲ့အဖွဲ့တွေထဲမှာမြင်းချံ Black Tiger အဖွဲ့ကလည်းတခုပါဝင်ဖြစ်ပါတယ်။ MPT လို့လူသိများတဲ့မြင်းချံ Black Tiger အဖွဲ့ရဆိုရင်မကွေးတိုင်းပခုတ်ကူခရိုင်ရေစကြိုမြို့နယ်အခြေစိုက်အဖွဲ့တခုလည်းဖြစ်ပါတယ်။အဲဒီဒေသမှာ PDF တွေ LPDF တွေအားကောင်းတဲ့ဒေသလည်းဖြစ်လို့အကျန်းဖက်စစ်တပ်ကိုနှီးမျိုးစုံနဲ့ခုခံတိုက်ခိုက်နေကြတာပါ။အခုခါမှာတော့ MPT အဖွဲ့ကကမ်ပိန်းတခုပြုလုပ်နေပါတယ်။အဲ့ဒီကမ်ပိန်းကတော့မြို့ပြစီတို့3000တောင်ကမ်ပိန်းပဲဖြစ်ပါတယ်။ရည်ရွယ်ချက်ကတော့မြို့ပြမှာရှိရဲအကျန်းဖက်စစ်တပ်ရဲ့အထိုင်စခန်းတွေအထိဝင်ရောက်ပြီးတိုက်ခိုက်မှာဖြစ်တယ်လို့လည်းအသိပေးထားပါတယ်။မြင်းချံရဲ့ကြားမဲတွေကတောထဲမှာအကျန်းဖက်စစ်သားတွေကိုအမဲလိုက်နေတယ်လို့အခုလည်းမြို့ပြပေါ်တွေအထိကိုတက်ပြီးအမဲလိုက်တော့မှာဖြစ်တဲ့အတွက်လိုအပ်တဲ့လက်နက်ခဲယမ်းတွေကိုဝယ်ယူနိုင်ဖို့အခုလိုကမ်ပိန်းကိုပြုလုပ်နေရပါကမ်ပိန်းကာလကတော့ April 1ရက်ကနေဇွန်1ရက်အထိသတ်မှတ်ထားပါတယ်ရှင်။အကျန်းဖက်စစ်တပ်ကိုကြားမဲတွေအမဲလိုက်နိုင်ဖို့အတွက်ပြည်သူတွေအနေနဲ့အခုကမ်ပိန်းမှာထည့်ဝင်ပေးကြဖို့လည်းတိုက်တွန်းလိုက်ပါတယ်။အခုတခါမိတ်ဆက်ပေးမယ့်ကမ်ပိန်းကတော့သွေးကြွေးလိုအမိပေးထားတဲ့ကမ်ပိန်းလေးပဲဖြစ်ပါတယ်။ဒီကမ်ပိန်းကိုတော့ရောဒေတာမှရှိရဲတက်ရင်တွေစုပေါင်းပြီးရောပြုလုပ်ထားတာပါ။ကမ်ပိန်းရည်မှန်ချက်ကတော့စက်သိန်းပေါင်း5000တီတီဖြစ်ပါတယ်ရှင်။ကမ်ပိန်းကိုမတ်လ15ရက်မှာစတင်ခဲ့တာဖြစ်ပြီးလက်ရှိအချိန်ထိစက်သိန်းပေါင်း5000မပြည့်မီသေးတဲ့အတွက်ဆက်လက်ပြီးထည့်ဝင်နိုင်သေးတဲ့အကြောင်းလည်းပြောချင်ပါတယ်။ကမ်ပိန်းဥဆောင်သူတွေကတော့ရလာတဲ့အလှူငွေတွေကိုလိုအပ်တဲ့တိုက်ခိုက်ရင်းနဲ့အကာအကွယ်ပစ္စည်းတွေဝယ်ယူသွားမှာဖြစ်တယ်လို့လည်းအသိပေးထားပါတယ်ရှင်။ရောဒေတာဆိုတာကမကွေးတိုင်းဂန်ကောခရိုင်တွင်းမှာတည်ရှိပြီးတော့နယ်မြေအနေထားဆိုရင်ချင်းပြည်နယ်စကိုင်းတိုင်းတို့နဲ့လည်းထိစပ်နေတဲ့ဒေတာဖြစ်ပါတယ်။တော်လိုင်းလက်နက်ကိုင်အဖွဲ့စည်းတွေအားကောင်းရောင်ဒေတာလည်းဖြစ်တယ်လို့အကျန်းဖက်စစ်တပ်ကအင်အားအလုံးကြီးအသုံးပြုပြီးတော့စစ်ကြောင်းထိုးရောက်လို့ရှိရဲဒေတာတခုလည်းလို့ပြောလို့ရပါတယ်။စိုးမိုးနယ်မြေတွေအားကောင်းစေခြင်းနဲ့ဆိုရင်တော့ရောဒေတာအတွက်ကမ်ပိန်းဖြစ်တဲ့သွေးကြွေးမှာပါဝင်ပေးကြဖို့တိုက်တွန်းလိုက်ပါရစေရှင်။အခုနောက်ဆုံးမိတ်ဆက်ပေးမယ့်ကမ်ပိန်းကတော့မြို့ပြရှိုးကန်ကမ်ပိန်းပဲဖြစ်ပါတယ်။ဒီကမ်ပိန်းကိုအာဘယ်ရှိုးကန်ဘာမာကဦးဆောင်လုပ်နေရပါ။ရှိုးကန်လို့အမည်ပေးထားတဲ့အဓိပ္ပာယ်လေးလည်းရှင်းပြပေးခြင်းပါတယ်ရှင်။ဂျပန်သမိုင်းမှာရှိုးကန်ဆိုတဲ့ယာဒူးဟာနယ်မြေပိုင်ဆိုးတဲ့စစ်သူကြီးတွေလို့ခေါ်ဆိုတာပါဒီလိုအဓိပ္ပာယ်မျိုးနဲ့ပဲတော်လန်ကြီးမှာပါဝင်နေတဲ့စစ်ပွဲတွေရဲ့သူတွေကိုရှိုးကန်လို့တင်စားခေါ်ဝေါ်ထားတာပါဒီလိုရှိုးကန်တွေကိုထောက်ပံ့ပေးနိုင်ဖို့ရည်ရွယ်ပြီးတော့အာဘန် Revolution Front ကအာဘန်ရှိုးကန်အမည်ပေးထားတဲ့ကမ်ပိန်းကိုလှုပ်ဆောင်နေရပါကမ်ပိန်းရဲ့ရည်မဲချက်ကတော့စက်သိန်းပေါင်း4000တီတီဖြစ်ပါရဲ့ရှင်ကမ်ပိန်းကို April 1ရက်ကနေ May 31ရက်နေ့ထိပြုလုပ်သွားမှာလည်းဖြစ်ပါတယ်။ကိုကြီးလှူဒန်းလူသူတွေအနေနဲ့မြို့ပြရှိုးကန်ကမ်ပိန်းကိုဆက်သွယ်လှူဒန်းပေးကြဖို့လည်းတိုက်တွန်းလိုက်ပါတယ်ရှင်။ဒီတစ်ပတ်တော့ချူရဲ့ကူကြမယ်လှူကြမယ်စီစဉ်ကိုဒီလောက်နဲ့ပဲရန်နာပြရစီရှင်။နောက်ပတ်တွင်မှာလည်းတော်လန်ရေးအတွက်အုတ်တချက်သဲတဲ့ပွင့်အနေနဲ့ကူခြင်းလှူခြင်းတဲ့သူတွေအတွက်ဘမဘလို့ကူလို့လှူလို့ရမယ်ဆိုတာကိုထပ်မံပြီးမိတ်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်ခြင်းပါတယ်ရှင်။တော်လန်ပြည်သူတွေအားလုံးကိုဒီနေရာကနေအားလုံးကျေးဇူးတင်ပါတယ်ရှငHello? Hello? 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 Ni kaung la? Chua ni kaung ye la? Kaung le. Xin pye la ai ba? Di bai. Yi de. Bi lo sa ka ma pa wu. Chu chan ma yi kyu sai la. Di ma tang ngai chin ni tit de nyai ya ni le. Tu yin le. Tit tit ni pyo ja. Da so ja le. Pyo ja kaung ma le.ငင်းစင်းတဲ့တွေကနေရောရှင်းကျမမိသွားရင်မမိပါဘူးဖြစ်ရဲ့ဖြူတစ်ချိန်လုံးဖုံးဆက်ချင်တယ်ဒါပေမဲ့ဆက်လို့မရလို့လေလိုင်းရလဲအဆင်မပြေဘူးဒီနေရာလေးကတော့လိုင်းနဲ့ကောင်းတယ်ဘယ်ယူဆိုင်နော်
ိတ်ပူလို့လူစိတ်မြဲဆူတောင်းပြီးစိတ်မပူနဲ့သူ့ရည်ပြည့်မှာပါမကြခင်တော့ကျွန်တော်လည်းစစ်စီသွားမှာပါတော့တော့မှာလားပြောတော့မှာလဲကြောင်မှာလားအခုတော့ထင်းနေဆင်းနေရတာပေါ့ဒီထင်းနေဆင်းပြီးသွားရင်တော့အခုတော့ဖြစ်လာမှာပေါ့လူကြားလားအဆင်ပြေတယ်လို့ဟယ်လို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 ကြားလားတက်တောင်းပြက်တောင်းရမ်းဖြစ်နေရလိုင်းအောင်မကောင်းဟယ်လိုဘယူဆာဒီကောင်းနေနော်ဆိတ်ကြဆိတ်ကြဆိတ်ကြပြင်တွေ့မယ်နော်ฮัลโหลจ้าล่ะฮัลโหลจ้าล่ะမသိနိုင်တော့အောင်နှင်းကောင်ကလွမ်းတဲ့တိတ်ချမ်းနဲ့လမ်းကိုရွေးလို့သွားတော့ချမ်းမစေတာပဲဆူတောင်းလို့ရတာဖျက်ခင်ရှိမှမျက်ရည်လဲရွှဲနေရင်ကွဲတယ်နင်းစားရဲမရှိလို့ထားတာစိတ်မပူပါနဲ့တဲ့ပြန်ရောက်လာတဲ့ခကန်ကိုဘာလို့ကောင်းမှပန်ပြီးမရဲအတူရှောက်ခဲ့ဘူးရလမကြီးပေါ်နှောက်တူပြန်သွားမယ်ခလာလေးတဲ့Jesus me sendrer o chaya nga manalom khom yam love ne shine dei da ti na naw ne san ne chin dei ya jam tru nai no yin ne si pi nga lai ta la ga me ma ta ne ma ta ne ma ta ne ma ja ge a thim tin ta ne go yong ya sai ta cha ta ne ma ta ti mui ga ne lo ve le song dai sa to me among so ne pi yo le ha bwa ma ge myo le chin ba ရှက်မှန်တော့လားရပါရဲ့ဒီမှာစီးမှုကကျွန်တော်စီးတယ်ဒီမှာစီးပြဲဆက်ကိစ္စစီးတော့တာခွဲရဒီလားကြည်စံတော့ကြည်စံတော့ထဲမွင်တော့နည်းတော်သေးရဲ့ရှက်မှန်သွားတာတော်သေးတာပေါ့ပြောလို့မပြောအော်နှစ်ပတ်ရှိပြီဖုန်းလည်းမပြောပါတော့ဘာလို့ရှိနေရလဲဟောစိတ်ပူမှာဒီမှာစိတ်ပူလို့သေတော့မဲဟောဘာလို့ရှိနေရလဲဆင်းပြေဆင်းပြေ I'm strong ဘလောက်နာလေးပါဖြစ်ပါလေဒီမှာတက်တူးထိုးသလောက်ပြီးရတယ်အားကြောင့်လေခုနေကအိမ်မက်တွေမကောင်း
ye lu ta ra sai ma pu wa ne su dong ni ya ra phya kan si ma pye ye le swa de phya la re ka kan ku pan ka ma pan pe me de mong ne re mong ne re